သုဘာထေရီအပါဒံတရားတော်ဘုန်းကြီးတို့မြတ်စွာဘုရားရဲ့ဘိက္ခုနီမတို့ရဲ့သာသနာတော်မှာထင်ရှားသွားတဲ့သုဘာထေရီလို့အမည်ရှိတဲ့ဘိက္ခုနီမတစ်ပါးရဲ့အကြောင်းအရာကိုဘုန်းကြီးတို့ပြောပြမှာဖြစ်ပါတယ်အဲဒီသုဘာထေရီအပါဒံတရားတော်ကိုမြန်မာမှုလေးပြုပြီးတော့ပေးထားတဲ့တရားကောင်းစဉ်ကခန္ဓာဘေးရန်တို့တွန်းလှန်တဲ့ဒီနေ့ခေါ်မဲ့တရားကောင်းစဉ်ကပါတယ်လေခန္ဓာဘေးရန်တို့တွန်းလှန်လို့အမည်ပေးထားတဲ့ဓမ္မကထာဒေသနာမောကြသိမိမနာကြသိမိမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုန်းတော်6ပါးသခင်သဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြီးကိုရောသေးသောလို့ချီးမွမ်းရှိခိုး၍ဓမ္မသဘင်စတင်ဖွင့်ရအောင်အလုံးပရိသတ်ပေါင်းသူတော်ကောင်းတို့ကလို့ချီပြီးတော့ဘုရားရှင်ကိုယ်တော်မြတ်ရဲ့ဂုဏ်တွေကိုအာယုံပြုနေပါဘုရင်ကဓမ္မသနပလင်ဒါနကနေပြီးတော့ဘုရားရှင်ကိုယ်တော်မြတ်အားခြေကျိုးကိုရောပူဇော်အပ်တဲ့နမကာရဘုရားရှိခိုးဖြင့်ဘုရားရှိခိုးပူဇော်၍ဓမ္မသဘင်စတင်ဖွင့်ရအောင်ဥရေတိဒါနိလောကိညုစန္တိမာဓမ္မတိတကုဘာဝတိတိမေသန္တုဓမ္မရံတိဓာတုစုဒါနိဣရာနိဖယာတိဝသောယရဏစံယုံကြောင့်တရပံကုန်တို့ဖြာဖြာစံစုံတင်၍စံကုန်ပွင့်ရမည်ယခုကကာလသမယ၌ဓမ္မတိရကုရွှေမြအယောင်နေလယောင်ထွေထွေလယောင်တို့ထက်တရေကရမကအဝင်းကြည်ပ၍အလင်းတိတလာဖြာဖြာပွားနိုင်သဖြင့်ကဘာတလွားမှယရဏတရားတိဟူသောအကြောင်းဝါလည်းရှိတော်မူပါ၏ထသောလောကီညုလူအကြောင်းတွေနတ်အကြောင်းတွေမြမအကြောင်းတွေနဲ့ကဘာအကြောင်းတွေရှိရှိသမျှမိမိရရအခက်မဲ့ခြင်းမြရှင်ဗေဒမြလက်တင်ထားတဲ့ကဲ့သို့ပိုင်ရဝေဘံသဗ္ဗညုတရွှေညာတော်ဖြင့်ဧကံပြည့်မြင်တော်မူပါ၏ထသောစန္ဒီမာတကဘာလုံးဝါသာဆုံးထိန်ဆုံးဖြစ်၍စိတ်တလုံးမြတော်တာလုံးခန္ဓာမပေါ်လာလည်းရင်တမြောကမန္နေလေးရသည့်စံငွေပွင့်ပုံတွင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဥရေတိအမိုက်ကိုပဲခွာရှောင်းအမောင်းကိုဖြာခွင်း၍အလင်းတတကြီးကြီးနဲ့ဖိုးဝရီတောင်းတိတ်စီမာမြရောင်ကြီးတဖိန်ဖိန်နှင့်တရိပ်ရိပ်ပေါ်ထွန်းတော်မူခဲ့လေပြီစန္ဒီမာလေးကျော်ကိုလဲရ၍လေးရကိုမြန်တော်မူတိတကူမြန်နိုင်နှင့်လာစံယရဏဖြစ်တော်မူပါ၏သောဘုရားရှင်ကိုယ်တော်မြတ်ကြီးဖရာတော်အတွင်ဘုပြင်ဘုအစဉ်ဘုကအဘုကံကြသဖြင့်ဘုဒ္ဓရှိသူတွေကိုဘုဒ္ဓတွေချုပ်ငြိမ်အောင်ယုတ်သိအေးများစေနိုင်၏ဧဝပိုင်ဖြစ်တော်မူသောအရှင်မြတ်ကြီးသည်ဓာတုစုရှိသောပါရမီတဘာအနိတသော၍မြတ်သောဝဝါဒနာခိုင်ကြသဖြင့်ဓမ္မတာအတိုင်းဖြောင်းမှန်စွာနေကြကုန်သောဣမေသန္တုရှေးဘဝဇယာဤတို့ကြောင့်အေးအများကိုယ်သာကြိုက်၍နေကြကုန်သောထိုတို့များစွာတတ္တဝါအနန္တမန္တမြတို့ကိုဓမ္မရံတိဟိဂုံတော်ညွန့်6ဆုံးဤဘုံတော်6ခန်းတရားတော်ဒီဟုသောမြတ်ရောင်ကြီးပန်းတို့ဖြင့်ဘာဝတိတိပါရမီဒိဋ္ဌမချိုးခဲ့ကြသည့်အတိုင်းနိဗ္ဗာန်မြို့နာအမတာမြေမှာချမ်းသာစေမောင်ချွေမတန်းရအောင်ရောင်ငွေစံတကြီးကြီးတလီလီပပဝင်၍ထောလင်းတော်မူလဲပါကဗမောင်မတိမြရောင်ကြီးညွန်ဘုတို့ဖြင့်
အထူးကျက်တရေမဆုံးနိုင်သည်ရွှေဖုံးခိုင်ကိုရောမြတ်ကြီးဖယားသူဝထေကြီးရဲ့ဘဝဇာကိုတင်ပြရရင်ရာဇဂိုကစရမယ်ဘယ်ကစရမယ်အဲကြောင့်ဧကံသမယံဘဂဝါရာဇဂဟေကလန္တကနိဝံပေဝေလူဝနေဧကံသမယံခါရဝါစီတုံးကဘဂဝါဘုံ6ပါးတဲ့ဘုရားရှင်ကိုရောမြတ်ကြီးသည်သာသာဂဟေတောင်ကြီး၅လုံးပိတ်ဘုံကာကိုရာဇဂိုခေါ်တဲ့ရှင်မြို့တော်မှာကလန္တကနိဝါပေရှေ့နဲ့အပေါင်းတို့ကိုအစာကျွေး၍ဘေးမဲ့ပေးရလည်းဖြစ်ပေသောဝေလူဝနေဝါတော်ပညာဝေလူဟောခေါ်တဲ့ကျောင်းအရံမှာဝေရတိယပဒါလေးလေးဖြင့်မြညီရွှင်ပြောကိုတရင်သုံးငါစံပေတော်မူခဲ့ပါပေသတည်းရာဇဂိုပြည်မှာဘေးသားရဲ့တထေသမီးလေးတယောက်ရှိတယ်နာမည်ကမတုပါတဲ့ဘယ်သူတဲ့လဲတုပါဆိုတာတင့်တယ်တာတုပါဆိုတာဗါတဲ့လေမြန်မာနာမည်လေးပေးခြင်းရင်မခင်တင်လို့ပေးလိုက်ပါမြန်မာနာမည်ဘယ်သူတဲ့လဲပါဠိလိုတုပါတဲ့ဒီတုပါဆိုတဲ့စလုံးရှိမှာအလေးထည့်လိုက်ရင်အတုပဗါတဲ့လေဘေးသားအတုပဆိုတာမတင့်တယ်တာအတုပဆိုတာဗါတယ်လေထီးလေးကြိုင်းညာညက်လို့ပဲသွားမလို့တော့အတုပကိုသွားမလို့တဲ့ဗါတယ်လေဘေးသားရဲ့အတုပကိုဘာဖြစ်လို့အတုပလို့ခေါ်တာလဲမတင့်တယ်လို့ဘာဖြစ်လို့အတုပလို့ခေါ်မတင့်တယ်လို့သူ့ကိုတစ်တာတဲ့အခေါင်းနဲ့ထည့်ထားတာတင့်တယ်ရင်ဒီတိုင်းထားမှာပေါ့ဘာဖြစ်လို့မတင့်တယ်တာတော့ဆိုတော့ပုတ်ပွားလာမယ်3-4ရက်နေရင်ညီနာနေထွက်မဲ့လောက်တွေကြိုက်မဲ့ရင်တွေနားမဲ့တင့်တယ်လားမတင့်တယ်ဘူးလားမတင့်တယ်လို့ဘာလို့ခေါ်အတုပါလို့ခေါ်အခုတော့သူ့နာမည်လေးကသူ့ပါတဲ့သူ့ပါဆိုတာတင့်တယ်တာမြန်မာလိုပြောတော့မခင်တင့်လှလိုက်တာဘုရားတိုင်ပါရမီရှင်ပဲယဟန္တာဖြစ်မဲ့ပုဂ္ဂိုလ်ဘာဖြစ်မဲ့ပုဂ္ဂိုလ်ယဟန္တာဖြစ်မဲ့ပုဂ္ဂိုလ်မခင်တင့်မဲ့သူ့ပါလေးဟာတကိုယ်လုံးကဘယ်နာကကြည့်ကြည့်အပြစ်ရှာလို့မရဘူးတဲ့လှလိုက်တာမိမချောမိမလားအဲ့ဒီထဲမှာအလှပေါ်အရင်ဆင်တာကဘာလို့ဆိုရင်ဒိဋ္ဌာထိုသူ့ဘာအမည်ရှိတဲ့အမျိုးသမီးလေးဤနိတ္တသောဘာဘောနဲ့ကတန်ရောင်လျံထုံးညိလောကီအမျိုးတွေမျက်လုံး၏ဂုံကျက်သေးတို့သည်မိဂက်ကိဝိယစိမ့်နေသောရင်တကိုလည်းသမင်းဘောမျက်လုံးကဲ့သို့သောဗန္တိမြင်သူတိုင်းချင်းကျူပြီးတော့သောမနာရှင်မျိုးအောင်အထူးပင်တဲတဲ၍နေလေပြီတကားမခင်တင်လေးရဲ့တကိုယ်လုံးမှာအလှဆုံးကဘာတော့ဆိုမျက်လုံးတဲ့အလှဆုံးကဘာတဲ့လဲသမင်မျက်လုံးလေးလို့ကြည့်နေသမင်မျက်လုံးလေးလို့ကောင်းကင်မှာကြည့်နေတဲ့တောက်ရှာကျဲကြီးလို့သူ့မျက်လုံးကတော်တော်အယောင်တောက်မျက်လုံးလှတယ်မျိုးသမီးပဲအလှဆုံးပဲမျက်လုံးကတော့သူ့မျက်လုံးများကြည့်အရင်ကိုလဲပြီးတော့ရွဲလုံးလို့ပလဲလုံးလို့သမင်မျက်လုံးလို့နဲ့အမျိုးသမီးချင်းတွေ့တာတော့မခင်တည်းရဲ့ညီမျက်လုံးလေးလှလိုက်တာမျက်လုံးလေးအရင်ကိုရွဲလဲမျက်လုံးလေးတစ်ကြက်တည်းရှိပါအမတန်လှတယ်မျက်လုံးလှတယ်မခင်တည်းဟာအဲ့ဒီရာဇဂိုမျိုးမှာဘေးသားဟိုကလာပြီးတော့တောင်းရမ်းကြဒီကလာပြီးတော့မိဘတေတောင်းရမ်းလို့စတဲ့မခင်တဲ့နဲ့အိမ်အောင်ချပေးဖို့လို့လာပြီးတော့တောင်းရမ်းတော့မိဘတွေကတထေးမျိုးဆိုတော့သမီးရဲ့ညီတဲ့အရွယ်ရောက်လာပြီအဲ့တော့ညီအိမ်အောင်ပြုတ်ဖို့လို့စိတ်ကူးပါတို့ပတ်စံချမ်းသာတဲ့တထေးသားအချင်းချင်းလာပြီးတော့စစ်စံနေတယ်ကြောင်းလန်းနေတယ်တောင်းရမ်းနေတယ်သမီးအိမ်အောင်ရေးစိတ်မပါဘူးအိမ်အောင်ပြုဖို့လို့စိတ်မကူးဘူးသမီးအမေတို့ဖေတို့တက်ထင်ရှားရှိစဉ်ကာလမှာမေတို့ဖေတို့ကိုလှုပ်ကြွေးမယ်ပြုစုမယ်မေဘာလို့မလဲသမီးကိုကာမဂုဏ်ညွှန်ဝဲထဲမှာမနှစ်ပါနဲ့သမီးအိမ်အောင်မပြုတ်ခြင်းဘူးအေးစေစေနဲ့သမီးဒီတိုင်းပဲနေပါရသေးတော့လို့အဲ့ဒီလိုမိဘတွေပြောဆိုထားတော့မိဘတွေကလည်းဆိုတဲ့မစေခြင်းဘူးသမီးလေးဒီတယောက်တည်းရှိတယ်
နောက်တော့ဘေးသားရဲ့အဲ့ဒီမှာမြတ်စွာဘုရားဝေလူကိုရွှေเจ้าတော်ကြီးကြွလာဝေလူကိုရွှေเจ้าတော်ကြီးကြွလာဘ누구ပင့်တာတို့ဆိုဗိမိသာရမင်းကြီးပင့်လာဘ누구ပင့်လဲဗိမိသာရမင်းကြီးပင့်လို့မြတ်စွာဘုရားဝေလူကိုရွှေเจ้าတော်ကိုကြွတော်မူလာတဲ့ချိန်မခင်တင့်တို့မိသားစုတွေတရားနာသွားကြအောင်တရားနာသွားပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ရဲ့တရားတော်တွေကိုနာကြားရတော့ဒါနကရသီလကရသက်္ခကရမက္ခကရအစကြီးဒီအားဖြင့်ဒေသနာတော်တွေကိုနာကြားပြီးတော့အဲ့ဒီမှာမခင်တင့်လေးဟာမြတ်စွာဘုရားရှင်ကိုရောမြတ်ဟောတော်မူတဲ့တရားတော်တွေဟာတည်ပြီးတော့တန်ဝေကယူဖို့ကောင်းတာပဲဘုရားကပင်စုပါဒနဲ့ခန္ဓာပြီးဒုက္ခခန္ဓာ၅ပါးကဒုက္ခသစ္စာဒီခန္ဓာရတာကတနေ့ဒီခန္ဓာ၅ကိုဒုက္ခပြန်ပေးလိမ့်မယ်တဲ့တန်ဝေကဖြစ်တယ်တဲ့ဘာဖြစ်တယ်လဲတန်ဝေကဖြစ်တော့လည်းပဲဘေးသတ္တရေဘိက္ခုနီသာသနာမပေါ်သေးဘူးတဲ့ဘာသာသနာတဲ့ဘိက္ခုနီသာသနာမပေါ်သေးဘူးတဲ့ဘိက္ခုနီသာသနာမပေါ်သေးတော့အမျိုးသမီးတွေသာသနာတော်ဝင်လို့ရသလားသာသနာဘာဝင်လို့မရတော့အဲ့ဒီမှာတရဏဂုံ၃ပါးခံယူဆောက်တည်ပြီးတော့ဥပတိကာမှာဘဝနဲ့ပဲယရဏ၃ပါးစီကတရားနာမနဲ့မို့လင်းကုသိုလ်ကောင်းမှုနဲ့အချိန်ကုန်ညာဝချုပ်တော့လေကုသိုလ်ကောင်းမှုနဲ့အချိန်ကုန်နောက်တော့တနေ့ရာဇဂိုမြို့ကိုတရင်တစ်ခုရောက်လာဘာတရင်ရောက်လာတော့ဆိုလို့ရှိရင်မြတ်စွာဘုရားရှင်ကိုရောမြတ်ကမိတွေတော်ခေါ်ရမီကြီးတောင်းမှလို့ဘိက္ခုနီသာသနာခွင့်ပြုတယ်တဲ့ဘာသာသနာခွင့်ပြုအမျိုးသမီးတွေသာသနာ့ဘာကိုမြတ်စွာဘုရားရှင်ကိုရောမြတ်ဝင်ခွင့်ပေးတော်မူပြီးရတော်တရားတို့လည်းသင်္ကန်းဝတ်သွားပြီးတဲ့ဗရာဇာကြီးလည်းသင်္ကန်းဝတ်သွားပြီးတဲ့ဥပ္ပလောလည်းသင်္ကန်းဝတ်သွားပြီးတဲ့အဲ့ဒီလိုမြတ်စွာဘုရားရှင်ကိုရောမြတ်ခွင့်ပြုခြင်းနဲ့သာသနာတော်ကိုအမျိုးသမီးတွေရောက်သွားတော့ဝမ်းသာလိုက်တာမပြောနဲ့ဟာကုသိုလ်ကံပင်ထောင်းလို့ငါတော့ဖြင့်အမြင့်ရောက်တော့မယ်မေတို့ဖေတို့ထာမငါခွင့်တောင်းမယ်မြတ်စွာဘုရားသာသနာဘိက္ခုနီသာသနာအမျိုးသမီးတွေသာသနာပါဝင်ဖို့လို့မြတ်စွာဘုရားရှင်ကိုရောမြတ်ခွင့်ပေးတော်မူပြီးစိတ်ကူးလေးနဲ့သူ့ဟာသူငါဒီသလုံးကိုပယ်မယ်မလေးသင်္ကန်းလေးနဲ့ဝိရင်မြတ်စွာဘုရားခွင့်ပြုတဲ့သင်္ကန်းတော်ကိုဝိရင်ဘယ်လိုဝိမယ်ဘယ်လိုယုံမယ်တပိတ်ကိုဘယ်လိုပိုင်းမယ်ငါဆောငံဘယ်လိုကြွမယ်နဲ့ဘေးသားတွေစိတ်ကူးနဲ့ယူနေတာစိတ်ကူးရင်းနေတာဘာလို့နေတာလဲသာသနာတော်ကိုဝင်ရင်တဲ့စိတ်တွေအဲ့ဒီမှာပေါက်ပြီးတော့တရားထဲညလာသားတဲ့အချိန်ကကာလမှာဓမ္မစရမိမောရဏိအဟံစီဝရဝါတိနိသာယံပါတံသင်္ကမန္တိဘဝေသံဗြဟ္မစာရိနိအဟံပို့ပဲအစုံခြုံယုံများမြောင်လူကြောင့်မှလက်ရှောင်ပြီးမြော်မှန်းပြီးတော့ယဟန်တော်များအသွေဖြင့်ဇတ်တည်ပြောင်းပြီးကိုရွယ်ကြောင်းကြံစီနေတော်ငါသည်ရှိဝရဝါစီနိဝင်းဝါထိန်ပြောင်းရွှေအောင်နေလွင်သင်္ကန်းဆင်းလျက်မောရန္တိကာမဂုဏ်တဏဝမကာမဂုဏ်တဏဝမငါလို့ပြီးကျိမ့်ပါလေမိမ့်မမြထေဤမယ်သာရီနွယ်ငါတရားဟုဝမ်းမြောက်တဲ့စိတ်နှလုံးဖြင့်ရှင်ပြုံးနှိမ့်ချိုက်သွားပင်လျင်ဓမ္မသိက္ခာတွင်ပရမသမထတွင်တဆင်လန်းဟောအကျင့်စခမ်းမှာမြင်တန်းခေါ်တဲ့ဝိပဿနာတရားတော်များကိုစရာမီပစ္စည်းကြောင့်လည်းမပူပင်သားလင်းကြောင့်လည်းမကျဉ်ကြကြည်လင်းတဲ့အတွင်းဓာလိမ္မာညာထို့အများဖြင့်လွတ်လပ်စွာကျင့်သုံးပါတော်မူအဟံကြံခဲ့တဲ့ကြံသမရဇံဘွားလည်းဉာဏ်ကစားခြင်းတော်ကျွန်ုပ်သည်တာယာပါတံအလင်းရောက်ခမိတ်မိတ်နေဝင်းငိမ့်တစ်ချက်နေတွဲချိန်ရောက်လာ၍လျောက်ပါတဲ့အခါသမယ၌စင်္ကမန္တိမြေပြင်တန်တန်တလင်းပြ၌ဇင်ညာတုတ်ခောက်ဖာမှန်လျှောက်၍ဗျာမစာရီနီလူတို့တလေရှောင်းကွင်းကွင်း၍အငွေမဝင်းဖြိုးစဉ်ကြည်လာထေရီမြတ်သည်ဘဝိသံဘဇုပင်ဟန်တာတော်လဲဘဇုပင်ဟန်တာတော်လဲအញ្ញံသာပြော့ရိုင်ရိုင်နဲ့မိုင်းတိုင်းတိုင်းမဆုံးနေပြီအဟောအဖြစ်ဖြေရပါတော့မီတကားလောကီယံမုံသရုံကိုပဲ
ခြေသာခြေသမီးပြည့်ရှိမတွယ်လျော်တေးစီလို့မြိုင်ကြီးရိတ်လဲတရားများပွားအားကျင့်ရင်လည်းစိတ်ကူးလေးယင်ပြီးတော့တပိတ်ကလေးဒီလိုလွယ်မှသင်္ကန်းလေးဒီလိုဝတ်မဲ့တဲ့ဘေးသားတဲ့စိတ်ကူးကြံစီပြီးတော့မြေပြင်တန်တန်တလင်းပြမှာဘယ်လန်းနဲ့ညာလန်းတဲ့ငါစင်းကရှောင်းမယ်အဲ့ဒီလိုတွေးပြီးတော့မနဲ့မိုးလင်းတော့အမေတို့ဖေတို့ထံသွားလို့အမေတို့ဖေတို့သမီးဘိက္ခုနီသာသနာပေါင်းဝင်လို့မြတ်စွာဘုရားသာသနာတော်မှာသင်္ကန်းဝတ်ပြရစီတော့အဲ့ဒီလိုသွားပြီးတော့ဘေးသားတွေမိဘတွေထံမှာခွင့်တောင်းတယ်တဲ့ဘယ်သူထံမှာခွင့်တောင်းမိဘတွေထံမှာခွင့်တောင်းတော့အမေတို့ဖေတို့ကတုံးတီတော့သမီးလေးသို့တော်လည်းပဲပါရမီရှင်ငါသမီးကဟိုတုန်းကအိမ်အောင်ချပေးတဲ့ကအိမ်အောင်ရေးစိတ်ဝင်သားဘူးယဟန်ပြုတ်ခင်ပဲတောင်းနေတယ်တဲ့ဒီတော့သမီးသင်္ကန်းဝေရမှာစိတ်ချမ်းသာပဲဆိုရင်လည်းပဲအမေတို့ဖေတို့သဘောတူပါတယ်ကဲငါသမီးသင်္ကန်းဝေပေတော့လို့ပေးတတ်တယ်အဲ့ဒီလိုအမေတို့ဖေတို့ထံကခွင့်ရတော့ဘယ်သွားတော့ဆိုတော့ဂေါတမီကြီးထံသွားဂေါတမီထေရီမကြီးထံကိုရောက်တဲ့အခါကျတော့ဂေါတမီထေရီမကြီးကိုကြိုးကြောင်ပြောပြလို့သင်္ကန်းဝေခွင့်ပေးပါတော့မိဘတွေသဘောတူသလားတူပါတယ်မိဘတွေခွင့်ပြုရပါတယ်တိုက်မိဘတွေခွင့်ပြုရရင်လည်းပဲသင်္ကန်းဝေပေတော့လို့ဘေးသားတွေဂေါတမီထေရီမကြီးကအဲ့ဒီမှာသူကိုယ်တိုင်ဥပိ္ပဇေလုံပြီးတော့သူ့ဘာထေရီကိုသင်္ကန်းဝေပေးတယ်ယဟန်ဖြစ်သွားပြီဘာဖြစ်သွားပြီလဲလူနာမယ်အတိုင်းပဲခေါ်တယ်သူ့ဘာထေရီတဲ့ဘယ်သူလဲလဲအဲ့ဒီသူ့ဘာထေရီဘိက္ခုနီမကိုဂေါတမီထေရီမကြီးကဥပိ္ပဇေယူပေးယဟန်ခံမေးပြီးတော့သူ့ကိုရှုနီးမန်နီးတွေပေးလို့ချက်သမီးတရားဆိုတာဒီလိုမှားတယ်ဒီလိုအထုတ်ရတယ်နဲ့ဂေါတမီထေရီမကြီးကိုတော်တိုင်ရှုနီးမန်နီးတွေပေးကမ္မထံတရားတွေပေးအလုတ်ပေးတရားတွေခေါ်ဂေါတမီထေရီမကြီးပေးတဲ့အလုတ်ပေးတရားကမ္မထံတရားတွေကိုကြိုးစားပွားများအားထုတ်လိုက်တာဘေသတေပန္နာရသဒီဝသေးတဲ့15ရက်မြောက်သောနေ့မှာပဲသံတော်သူ့ဟာထေရီလို့ခေါ်တဲ့ဘိက္ခုနီမသည်အနာဂါမိဖလေအနာဂါမိဖို့၌ပဋိဒဟိကောင်းစွာမသွေတည်တော်မူခဲ့ပါပေသတည်းသုံးမဲ့သုံးဖို့ရတော့သောတာပန်တဂရကအနာဂံနဲ့ယဟန္တာမဖြစ်သေးဘူးဘာမဖြစ်သေးဘူးလေယဟန္တာမဖြစ်သေးဘူးသုံးမဲ့သုံးဖို့ရလို့အနာဂံတည်တယ်အနာဂံတည်တော့စဉ်းစားတယ်ငါရာဇကြိုမပြန်တာလဲကြာပြီဂေါတမီတို့ကသာဝတိမှာနေတာမိလေးတော်ဂေါတမီကဗမာနေအဲ့ဒါသူသာဝတိမှာသင်္ကန်းလာဝတ်တာတရားအားထုတ်ပြီးတော့အနာဂံတည်သွားတဲ့အခါကျတော့ရာဇကြိုပြန်မယ်ဘယ်ပြန်မလဲရာဇကြိုကအမေရဖေရကြံနေခဲ့သေးတယ်အမေတို့ဖေတို့လည်းတရားဟောမယ်နောက်ပြီးတော့ငါအရဟတဖို့ပေါ့ယဟန္တာဖြစ်ဖို့လည်းကြံသေးတယ်မေရောပေါ့ဆာနေလို့မရသေးဘူးယဟန္တာဖြစ်မှဘဝစာသိမ့်မှာဘာဖြစ်မှဘဝစာသိမ့်မှာယဟန္တာဖြစ်မှဘဝစာသိမ့်မှာယဟန္တာမဖြစ်သေးဘူးအနာဂါမိမဉ္ဇဉ်ဘုံဉ္ဇဉ်ပဲရထားသေးတော့အနာဂံဆိုရင်လည်းပဲဘဝခန္ဓာပြန်ရအောင်ပဲဘဝခန္ဓာပြန်ရရင်ဩနာသေရဒုက္ခဘိနဲ့ပြန်တွေ့ရအောင်ပဲအဲ့တော့ဘဝစာပြတ်အောင်လို့ယဟန္တာဖြစ်အောင်အထုတ်ရမယ်ဘာဖြစ်အောင်အထုတ်ရမလဲဒါကြောင့်ဘုန်းကြီးတို့မြေတာပုံတော်တော်ကောင်းတို့ဆိုကြည်သားမှာအာတဝောကုံလက်ယဟန္တာအစစ်မရှိသေးသမျှဗျာကာလပေါ်ဆ၍လည်းမနေနဲ့အာတဝောကုံလက်ယဟန္တာအစစ်မရှိသေးသမျှဗျာကာလပေါ်စား၍လည်းမနေနဲ့အဲ့ဒါမြတ်စွာဘုရားရဲ့ဩဝါဒတရားဥထရွယ်ပန်းဆင်းတဲ့အနေနဲ့ဘေးသတ္တေအရဟတမအရဟတဖို့ပေါက်ရအောင်ကြိုးစားမယ်မွေးရဌာနီရာဇကြိုပြည်ကိုပြန်လာတယ်ရာဇကြိုပြန်ရောက်ဘယ်ကိုပြန်ရောက်လဲရာဇကြိုပြန်ရောက်လို့အမေနဲ့အဖေနဲ့ဒကမကြီးနဲ့ဒကာကြီးဝင်ပြီးတော့နှုတ်ဆက်နေထိုင်ကောင်းလားကောင်းတယ်ကောင်းရင်လည်းနေကြတော့ဆိုပြီးတော့ဘယ်ထွက်လာတော့လို့ဆိုတော့ဘုရားသားအေးရှိ
တရားမှတ်ရအောင်လို့ဆိုပြီးတော့အဲ့ဒီသူ့ဘာထေရီဘိက္ခုနီမှာရာဇဂိုမြို့အပြင်ဘက်ကဇီဝကတရဲ့ဥယျာဉ်နဲ့ဗတရဲ့ဥယျာဉ်နဲ့အဲ့ဒါဇီဝကတရဲ့ဥယျာဉ်ခုချိန်ကြီးရှိတယ်ရာဇဂိုမှာအဲ့ဒါဗုဒ္ဓဂယာဘုရားဘူးသွားတဲ့ပုဂ္ဂိုလ်တွေဆိုရင်အဲ့ဒီဇီဝကတရဲ့ဥယျာဉ်အမ္ဘဝနဇီဝကတရဲ့ဥယျာဉ်ကိုရောက်အောင်ပို့တယ်ဂိုက်လုပ်တဲ့ပုဂ္ဂိုလ်တွေကဒါဆရာကြီးဇီဝကလှူထားခဲ့တဲ့တရဲ့ဥယျာဉ်တရဲ့ပဲတပင်းမှမရှိဘူးဘုရားတရဲ့ဥယျာဉ်နာခေါ်တဲ့တရဲ့ပဲတပင်းမှမရှိဘူးဘုန်းကြီးတို့ရောက်ခဲ့တဲ့တွေ့ခဲ့ပြီးအုတ်ခုံးမရှိအဲ့ဒီနာရောက်လို့ချင်းဓမ္မကြီးတွေကအဲ့ဒီနာမျက်လေးတွေနှုတ်တယ်ဓမ္မကြီးတွေဘာလို့တာတုံးဆိုအိုးတဲ့ဇီဝကတရဲ့ဥယျာဉ်ဆိုတော့ဆေးစွမ်းတယ်တဲ့သူတို့ဘယ်သူကပြောလဲမသိဇီဝကသေတာကြာပြီအဲ့ဒါမျက်တွေကောက်ပြီးတော့ထည့်တာအိုးအိန္ဒိယခရာလေစိတ်ရောက်တော့အကုန်လုံးစစ်တော့ပေါ်မျက်တွေထွက်လာအောင်ဘာလို့တာလဲဒီမျက်တွေတော့ကောက်ပြီးတော့ပြန်လာကြတာဇီဝကတရဲ့ဥယျာဉ်ကမျက်ဆေးစွမ်းတယ်တဲ့ဘယ်သူကပြောလဲမသိပါဘူးကဲထားလိုက်ပါတော့အဲ့ဒါဇီဝကတရဲ့ဥယျာဉ်ဆိုတာပိယတာရာဇဂိုမြို့အပြင်ဘက်မှာရာဇဂိုမြို့တွင်းမှာလားအပြင်မှာလားအဲ့ဒါအပြင်ဘက်မှာဆိုတော့အနာဂံဆိုတာပိယတာရေကြောက်စိတ်မရှိဘူးအနာဂံဆိုတာကြောက်စိတ်ရှိတာမရှိဘူးကြောက်စိတ်လန့်စိတ်မရှိဘူးအဲ့ဒါနဲ့နေသွန်းစားလို့ပြီးတဲ့အခါကျတော့သူဘိက္ခုနီကျောင်းကနေပြီးတော့အဖော်မပါဘူးဘာလို့မလို့တော့ဆိုတရားအထုတ်မလို့ဘာလို့မလို့လဲရှစ်တစ်ဆင့်ပဲကြံတော့တယ်ရှစ်ဘယ်နဲ့ဆင့်ကြံတယ်ဒီတစ်ဆင့်အောင်ရင်ယဟန္တာဖြစ်ပြီးဒီတစ်ဆင့်အောင်ရင်ဘာဖြစ်ပြီလဲအဲ့တော့ယဟန္တာဖြစ်တော့တရားအထုတ်တဲ့အခါမှာမြတ်စွာဘုရားကသုံးညာကာရဝစိတ်ငြိမ်ရာရပ်ကိုချင်းကပ်တဲ့ဆိုတော့စိတ်ငြိမ်တဲ့နေရာကလည်းဘယ်နေရာတုံးဆိုတော့အဲ့ဒီဇီဝကတရဲ့ဥယျာဉ်ကတော်တော်စိတ်ငြိမ်စိတ်ငြိမ်တဲ့နေရာဆိုတာဘာသာမှမကြောက်ဘူးလူသူလည်းပြတ်တယ်ပိယတာကာသံလည်းမကြောက်လက်သံလည်းမကြောက်ယထာသံလည်းမကြောက်အဲ့တော့စိတ်ငြိမ်တဲ့နေရာဟာတမာတိရလွယ်တယ်စိတ်ငြိမ်တဲ့နေရာဘာဖြစ်လဲအဲ့တော့ဘုန်းကြီးတို့ပိယတာပေါင်းတော်ကောင်းတို့အိမ်မှာတရားမှတ်တာနဲ့ရိပ်သာမှာတရားသွားမှတ်တာတူသလားကမ္မထမ်းကျောင်းတို့ရိပ်သာတို့ကြတော့ဟိုမြို့ပြင်တို့ဘာလို့မှတော့တိတ်စိတ်ငြိမ်တယ်လို့ဘေးတန်နေမှတ်เสียရလို့သလားမလို့ဘူးအဲ့ဒါကြောင့်မို့လို့ခဏလေးတမာတိရလွယ်တယ်ဒါကြောင့်မြတ်စွာဘုရားကတရားမှတ်တဲ့အခါမှာစိတ်ငြိမ်ရာအရာကိုချင်းကပ်လို့ပြောတာနော်အဲ့ဒါသူ့ဟာထေရီကဟာဇီဝကတရဲ့ဥယျာဉ်ကလူသူလည်းပြတ်တယ်ဘယ်သူမှမရှိဘူးအဲ့တော့ gain ဇီဝကတရဲ့ဥယျာဉ်နဲ့သွားပြီးတော့အများဆုံးအာထုပ်ကတမွန်းတဲ့ပါဆွမ်းစားပြီးသွားတာကောင်းတယ်ဆိုဆွမ်းစားပြီးတော့အဲ့ဒါသူ့ဘာထေရီဘိက္ခုနီကျောင်းကနေထွက်လူသူပြတ်တဲ့ဇီဝကတရဲ့ဥယျာဉ်ကိုဘုန်းတော်ပိယတာရင်ထွက်လာတာလမ်းနဲ့ဘယ်သူမှတရားမှလူဆိုတာမတွေ့ရအောင်တိတ်ဆိတ်ငြိမ်သက်လူပြတ်တဲ့ခရီးပေါ့ဘာပြတ်တဲ့ခရီးလဲအဲ့ဒီချိန်မှာပိယတာတွေကံကောင်းခြင်းလို့လားကံမကောင်းခြင်းလို့လားတော့မသိဘူးတဲ့ရာဇဂိုမြို့ထဲမှာတထေသာရွှေဆိုင်ပိုင်ရှင်ရွှေပရိနဲ့သားလို့သာရတော့ဒီလိုပါမြန်မာလိုနားလေအောင်ရှင်းရှင်းလေးပြောတော့ရွှေဆိုင်ပိုင်ရှင်တူးသီးသောတထေသာမိဘကချမ်းသာတဲ့အမျိုးဆိုတော့သားအလိုလိုက်ထားတာအလိုလိုက်တဲ့သားဟာဆိုးတာပဲအလိုလိုက်တဲ့သားဟာဘာဖြစ်လဲတကယ်ကြီးနေနဲ့ပေါင်းတင်ပါမိဘကချမ်းသာတော့ပတ်စံတောင်းတလောက်ပေးအဲ့ဒါတခါလဲမူယူတောက်စားပြီးတော့ဘေးသားရဲ့အဲ့ဒါဟဲကောင်းလေးဒီနေ့တော့တော်ပြီကွာငါလည်းမူးနေပြီပြန်တော့မယ်ဆိုပြီးတော့အဲ့ဒါရိုင်တီးရိုင်တိုင်နဲ့အဲ့ဒီတထေသာအမှုသမားဖွေတော်ဘေးသားရဲ့အပေါင်းအသင်းတွေနဲ့ခွဲပြီးတော့ပြန်လာတာအဲ့ဒီဇီဝကတရဲ့ဥယျာဉ်ထဲမှာလမ်းကြားလေးထဲမှာဘေးသားသူ့ဘာထေရီနဲ့တွေ့ရောဘယ်သူနဲ့တွေ့သူ့ဘာထေရီနဲ့တွေ့တော့ဟာအမှုသမားဘေးသားရဲ့ငကိုယ်တည်းကအမတန်လှတဲ့အမျိုးသမီးပဲသင်္ကန်းဝင်လိုက်တော့အလှတွေပြောက်လို့ကြက်တရီတွေရောက်လာတယ်ကြက်တရီရှိတယ်သင်္ကန်းဝင်တဲ့ကဘာရှိလဲအဘိုးပဲသတိပါဝိယုံ30မျက်နှာတွေလိမ့်နာချဲနာတွေကလှတယ်လို့ပြောတယ်သင်္ကန်းဝင်တဲ့ကျတော့တဏှာကလည်းလိမ့်လို့မရမျက်နှာလည်းဘာမှပြုပြင်လို့မရခေါင်းကရုံးလေးစိတ်နေအောင်တုံးတာသင်္ကန်းလေးနဲ့ဆိုတော့အမတန်ကြည့်လို့ကောင်းတယ်ကြက်တရီရှိတာလှတာမဟုတ်တော့ဘူးကြက်တရီရှိသွားတာဘာရှိသွားတာလဲဒါကြောင့်ဘုန်းကြီးတို့ပိယတာပေါင်းတော်ကောင်းတို့လှတာနဲ့ကြက်တရီရှိတာခွဲခွဲခြားခြားနားလည်အောင်လုပ်တချို့ကမလီလှလိုက်တာလှတာမှမသိကြက်တရီရှိတာမှမသိနော်ကြက်တရီရှိတာကတတ်တာလှတာကတတ်တာလှတယ်ဆိုတာပြုပြင်တာမှလှတာကြက်တရီဆိုတာကမပြုပြင်မဲနဲ့ငကိုရှိတာအဲ့ဒါသင်္ကန်းဝေလေးနဲ့ကြက်တရီရှိတွေ့လဲတွေ့လိုက်ကောဟာ
အမလေးအမှုသမားကမျက်လုံးလေးပို့ကြည့်တယ်ဟဲ့လူမဟုတ်ပါလေသာလူမဟုတ်ပါလေသာလူတို့တန်တာမစင်ပဲနဲ့အသွင်တစ်မျိုးနဲ့တွေ့ကြုံရတာအလွန်ကိုထူးဆန်းတယ်သဘင်ကိုရိပ်ပဲပိတ်တဲ့အဝါအသွေးကိုဝင်စင်ပြီးတော့ယဟန်သွင်းတဲ့ဒီလောက်လှတဲ့အမျိုးသမီးငါတခါမှမတွေ့ဘူးနတ်သမီးလေးများဘိက္ခုနီမအသွင်ဖန်သင်းပြီးတော့လာတာပါလားလို့ဘေးသားရဲ့အယူမှုနဲ့အဲ့ဒီတထေသားကဘေးသားတည်းသူ့ဝထေကိုနတ်သမီးလို့ထင်တယ်တဲ့ဘာလို့ထင်တယ်တဲ့အေးဘသူမူးနေတာပဲထင်နေတာထင်ပါဘူးကောင်းရင်တော့ဒါဘိက္ခုနီဒါယဟန်သူသိမှာပေါ့နော်မူးနေလို့ဘာဖြစ်နေလို့လဲမူးနေတဲ့အခါကျတော့ဟဲ့နတ်သမီးလေးများဘိက္ခုနီအသွင်နဲ့ဖန်သင်းပြီးတော့လာတာလားမသိဘူးဒီလောက်လှတဲ့အမျိုးသမီးငါတခါမှမတွေ့ဘူးကိုအမလေးဘယ်လိုကြည့်ကြည့်ရှေ့ကကြည့်လဲလှနောက်ကကြည့်လဲလှအမလေးဒီအဝေကြီးတွေဘာလို့ဝတ်ထားသလဲသူ့ဟာထေကြီးရှေ့ကနေပြီးတော့ပြေးတယ်လမ်းပိတ်ပြီးတော့ရရောသူ့ဟာထေကြီးရှေ့ကဘာလို့လဲဒါတော့လမ်းချင်းချင်းလေးတွေမှာလူပြတ်တဲ့ခရီးမှာအမျိုးသမီးသူ့ဟာထေကြီးဘိက္ခုနီမနဲ့အမှုတော်အားနဲ့ပပင်းတွေ့ပြီးပပင်းတွေ့တော့သူ့ဟာထေကြီးကဟာဟာအတန်နဲ့မွေးကိုဖိတ်ခေါ်သလိုသူ့ဘာထေကြီးရဲ့အလှလည်းပဲယခုပိယသတ္တိရန်သူကိုဖိတ်ခေါ်ပြီးဘယ်သူကိုဖိတ်ခေါ်လဲဒါကြောင့်ပိယသတ္တိလှတာမကောင်းလားမကောင်းဘူးလားလှတာမကောင်းဘူးလှတာမကောင်းလို့ရုပ်ဆိုးတာကောင်းလားဆိုတော့ရုပ်ဆိုးတာလည်းမကောင်းဘူးဘယ်မှမကောင်းဘူးခန္ဓာ၅ပါးရထားရင်ကောင်းဖို့မကောင်းဘူးကောင်းသလားမကောင်းဘူးလားခန္ဓာမှန်သမျှဒုက္ခခေါ်သည်တဲ့ဘာတယ်လဲပိယသတ္တိလှတဲ့ခန္ဓာရတဲ့သူလည်းမကောင်းဘူးပိယသတ္တိရုပ်ဆိုးတဲ့ခန္ဓာရတဲ့သူလည်းမကောင်းဘူးခန္ဓာကြောင့်ဒုက္ခဖြစ်တာဘာကြောင့်ဒုက္ခဖြစ်တာလိုက်ရှင်းသားပါပိယသတ္တိဟိုမှာမိုးယူပြီးတော့ရိုင်တီရိုင်တိုင်နဲ့ရှေ့ကိုတိုးလာပြီဘိက္ခုနီမအမျိုးသမီးတယောက်တည်းအဖော်လည်းမရှိဘူးအော်လေးအော်ကျင်တဲ့လောက်အော်အဲ့တော့ဘုန်းကြီးတို့ပိယသတ္တိပေါင်းတော်ကောင်းတို့ဒီနေရာမှာကိုစိတ်ကလေးကိုစဉ်းစားကြည့်စမ်းငါသာသူ့ဘာထေကြီးဆိုအဲ့ဒီချိန်ဘာလုပ်ကြရမလဲတဲ့ပြောဘာလုပ်ကြရမလဲအော်မလားဟောလို့လည်းမရဘူးလေမြို့ပြင်မှာဗမာလည်းပိယသတ္တိဘုန်းကြီးကသူ့ဘာထေကြီးအကြောင်းဖတ်ပြီးဘုန်းကြီးကဖတ်ကြည့်တယ်ဩဒုက္ခပဲအမှုသမားနဲ့တိုးပြီအဲ့တော့ဘယ်နဲ့လောက်အောင်ကောင်းမလဲဘုန်းကြီးကလို့ရင်တော့တတ္တိရှိသိနာကောင်းငါနာတတ္တိရှိကတ်ကြီးငါပါကြီးရိုက်ပြင်မှာဘုန်းကြီးကစိတ်ကူးတဲ့ပါရိုက်နေတာစိတ်ကူးတဲ့မလုပ်နေတာဘယ်ရိုက်လိမ့်မလဲဟိုမှာအနာဂံပုဂ္ဂိုလ်ကြီးဘာပုဂ္ဂိုလ်ကြီးလဲငါနာမကနဲ့တော့ကငါအော်မှဟန်လုပ်ပြီးတော့အော်လို့ရသလားအဲ့ဒါနဲ့ပိယသတ္တိသူမထေရကကေနတောအပ္ပရဓမ္မမေကိရုံတိယဒိဋ္ဌတိနာလာဟိဘုဒ္ဓိတုံဘောတာပဝစိတာယထေရိကာဘောမနဝနုနဲ့ပြောလွင်အိုလူလင်တော်ဤတော်မြိုင်ဘောအဖော်မပါကြုံလာတွေ့မြင်သင်လူလင်သည်အပ္ပရဒံသေမနစ်တဲ့ဆန့်ကျင်မဲ့အမူအရာကိုဘယ်ခါမှမပြုစဘူးလွန်ကျူးလွန်ရှင်းအပြစ်ကင်းနေသောမအထက်စခန်းမလန်းရှာမိတဘော်ဤထွက်လာတိတ်ခါသိမ့်ထုတ်အကျွန်ုပ်ကိုကေနအဘယ်ကဲ့သို့သောအကြောင်းကြောင့်မဲကေလွန်စွာကျင်းမြောင်တုတ်ပေါင်းရှုံထွေးအသွားခဲ့တဲ့လမ်းကလေး၌ရုံနီယာတာစီတုံးလေအသွားပြအောင်နှောက်ရှက်ပိတ်ဆို၍သာလည်းဒိဋ္ဌတိရှေ့ကတားခလက်ကိုဆန်းရရတတ်၍နေပါသလဲပေါ်သောမြို့ရွာပြောပါလူယောက်ျားသည်ပပ္ပစီတာယလူတို့ဘောင်မှာခွာရှောင်လန့်တဲ့ယဟန်ဘ၌ငြိမ်သက်အိန္ဒြေတည်တံပေသောထေရိယသိက္ခာကိုယ်ပိုင်ကျင့်လက်ကိုင်းတဲ့နေထိုင်စင်ကြယ်ငါထေရီမဲအားဘုဒ္ဓိတုံကျူးလွန်ဖို့ဝေရောလက်ကလေးနဲ့အသာဖမ်းပြီးတော့စံတာတွတ်ထီခြင်းကနာလာဟိနအလံဧဝါတရားညာချင်းမြင်အောင်စင်ခြင်းကချင့်ချိန်ပြီးတော့မသိတော်ရောအမှန်ပဲဖြစ်ပါပေပြီတကားဟဲ့တကားလေးတင်းနဲ့ငါနဲ့ဘာရံညိုရံသာရှိလို့
ငါသွားမယ်လမ်းရှိကနင်ပိတ်ပြီးတော့ရတာလေနင်မကြိုက်တာငါဘာလို့မိတယ်နင်လည်းငါမသိဘူးတခါလေးကိုလည်းငါမသိဘူးအဲ့တော့ဘယ်ကနေဘလို့လာလို့ငါသွားမယ်လမ်းခရီးကိုဘာဖြစ်လို့ပိတ်ပြီးတော့ရထားတာလဲဖဲငါသွားမယ်လမ်းရှိကနေမရနဲ့အဲ့ဒီလိုသူ့ဟာထေရီကပြေးတိုင်းလမ်းဖယ်ပေးဖို့ပြောတော့ဟိုအမှုသမားကအမလေးနုနုနဲနဲထေရီမယ်လေအရွယ်ပြိုပြိုနဲ့ဘယ်လိုသဘောမျိုးပေါက်လို့ယဟန်ဘောင်ကိုရောက်သွားရတာလဲအခုချိန်ဆိုတာလေဝတ္တုံဆင်တုံးရွှင်တုံးပြောတုံးခိုက်မှာပြိုရွယ်သူတွေရဲ့စရိုက်နဲ့နှစ်ချိုင်ပျော်ပျော်ရွှင်ရွှင်နေသင့်ပါတယ်ဗရုံးရောင်ပမာ3000တွာသပင်လေးကလည်းပဲအမလေးခေါင်းပေါ်မှာမရှိတော့ဘူးသန္တာများရဲ့ပလဲမုဒ္ဒစိတ်ရှိဆိုတဲ့ယရဏများကလည်းမစင်ရင်ကိုယ်ရုပ်ပင်ညှိုးငယ်အောင်ဖန်ရည်ဆိုတဲ့သင်္ကန်းကိုယ်သာဆင်မြန်းလို့ထားသနာတရားလွန်ကောင်းတယ်ရှေ့ကုသိုလ်ကံကြုံလို့အရှင်မနဲ့တပည့်တော်နဲ့လမ်းထဲမှာဆုံရတာဟာအရွယ်ချင်းကြည့်တော့လေအတူတူအဲ့တော့ဒီမှာတူတူပြောမယ်ဟောဒီဆင်မြန်းထားတဲ့ဟံမပါတဲ့ဖန်ဝါဝိယုံကိုချွတ်ပုံပြီးတော့တပည့်တော်နာကိုလိုက်လို့တပည့်တော်နဲ့အတူတူရှင်ဘုရားအိမ်တော်ပြုတော်မူပါဗျာလို့ဘေသတ္တေအမှုသမားကခြေစကားကြိုက်စကားတွေအဲ့ဒီမှာယူယူမူမူနဲ့ပြောတော့ဘိက္ခုနီမကထေရီမကဟဲ့တကလေဖယားသာသနာတော်မှာသိက္ခာဆောင်သိမ့်လေးရဲ့ဇာသိမ့်ကိုကျင့်နေတဲ့ငါလိုပုဂ္ဂိုလ်မျိုးတကလေးဘာဖြစ်လို့ဒီစကားတွေပြောနေလဲမပြောသင့်ဘူးတကလေးတို့နေထိုင်တဲ့လူလောကရာဇဂိုမျိုးထဲမှာမိမချောမိမလာတွေအလွန်ပေါ်တယ်အဲ့တော့ဇတ်တူတဲ့သူနဲ့ယူတဲ့ဟိုငါဘယ်လိုမှလက်မခံနိုင်ဘူးလို့ပြောတော့လည်းပဲပေးတတ်တယ်ရှေ့တိုးလာတယ်ဘာလို့လာလဲတိုင်းရှေ့တိုးလာဒီနာတင်ရနောက်နေ့မှဒီတရားဆက်ဟောကြသို့သူကရှေ့တိုးကိုကရမှာပေါ့ကိုကရှေ့တိုးသူကရှေ့တိုးကိုကဘာလုပ်ရမှာလဲအဲ့ဒါနဲ့ရှေ့တိုးလာတော့ခြေစကားကြိုက်စကားတွေပြောလာတော့စန္ဒံကိလနကမင်းညာဘာလောလိန်ကိယလတ္ထဝေကဏံတောဝတတ္ထာဒေရိတတ္ထာထေရိအာသာယတုံပလောဘယိအာသာယတုံပလောဘယိဘောမနဝအိုလူလေယထာဥပမာပုံဆောင်ပြီးတော့ထင်ကြအောင်ငါနဲ့ကိုပြောတော်မယ်ဘာလို့အမြင်အလိမ္မာမကျွဲတဲ့လူငယ်မိုက်ကောင်ကလေးသည်စန္ဒံကောင်းကင်ထိတ်ချာမြို့ကွန်သွားသည့်ယထာယင်ပြန်ယထာယင်ပြန်လာဝိမှန်ကိုကိလေနကံခုံခုံမင်းမလိုချင်နှစ်တဲ့ကစားခွက်ကလေးဟူ၍မင်းညာတော့ခလေးတို့စိတ်ဓာတ်နဲ့တခါလေးနေ့ကငါဥပမာတစ်ခုပေးမယ်ကောင်းငယ်မှာသွားနေတဲ့လတဲ့ကောင်းငယ်မှာသွားနေတာဗါတဲ့လေကောင်းငယ်မှာသွားနေတဲ့စန္ဒီမလို့ခေါ်တဲ့လမင်းကြီးကိုအောက်ကနေပြီးတော့ခလေးလေးတယောက်ကလကိုညကြတော့မြင်ရောမြင်တော့ဒီလလေးကိုကြည့်ပြီးတော့ဒါလေးကိုကစားကွက်ကလေးလုပ်ပြီးတော့ကစားရရင်ကောင်းမယ်လို့လတ်တဝေလက်ဘေးတဝေမြေပြင်မှာလှိမ့်လိမ့်ပြီးတော့ဒလိမ့်နဲ့ကစားရအောင်ယူဆောင်ရရှိခြင်းကလင်ကြီးဟာလင်ဂိတ်တဝနာခလေးတို့အင်အားနဲ့လွှားကနေခုံပြီးတော့ကဏ္ဍတော်ဝရလိမ့်မည်စိတ်မှန်းလက်ကလေးနဲ့လှမ်းပြီးကမန်းကရနဲ့ဖမ်းလိမ့်ပြီးတကယ်တော့တထပမာထာယူထို့အတူသာလျင်တောင်းတင်လူလင်ပြိုလေးသည်အာသာယလျောမလျောသင့်မသိထောက်ချေမစင်ခြင်းယမသောရွှင်တင်ခဲမဲနဲ့အာသာတဖြင့်ပါလောဘယေကာလကုံစွမ်းအင်လူစရိုက်အမွန်တင်လျက်ဖန်ကျင်တိုင်းလိုက်မိတိုင်ဝိုင်းသွေးဆောင်ပြီးတော့နေခဲ့လေပြီတကားကောင်းငယ်မှာသွားနေတဲ့လာမင်းစာနာကိုကစားစရာထင်ပြီးတော့ခုံဖမ်းနေတဲ့ခလေးလိုဖြစ်မယ်မဖြစ်နိုင်တာကိုတခါလေးပင်မခံပြီးတော့မကြံပါနဲ့လို့တရားပြတော့လဲပဲပရိသတ်ရဲ့အမှုသမားကတရားမကြအမှုသမားကဘာဖြစ်လဲ
တရားမကြပဲနဲ့အမလေးချိန်ပါလေတလောက်တောင်းလည်းမပြောပါနဲ့တော့ဥပမာတွေဆောင်ပြီးတော့လည်းမငင်းပါနဲ့တော့ပြိုရွယ်နှုတ်နေတဲ့အချိန်ဆိုတာလောကကြီးမှာတင့်တဲ့နေသင့်ပါတယ်တရားအလုပ်ဆိုတာဇရာဖြီးသည့်အသက်ကြီးမှာတရားအလုပ်ကိုလုပ်သင့်ပါတယ်အဲ့ဒီချိန်ကျတော့သင်္ကန်းပြန်ဝေးအဲ့ဒီချိန်ကျတော့ခွင့်ပေးမယ်အဲ့ဒီချိန်ကျတော့အသက်ကြီးတဲ့အခါကျတော့အိုးပယ်တဲ့ဘာလဲလဲဘရေးသားရင်အိုးတော့ပယ်လိုက်ရောအိုးတော့ဘာဖြစ်လဲအိုးတော့ပယ်လိုက်ရောအဲ့ဒီချိန်ကျတော့သင်္ကန်းဝေးဆိုတော့သူ့ဘာထေးကြီးကတကားလေးဟာမဟုတ်တာတွေရှောက်မပြောနဲ့မကောင်းတာတွေမတွေးနဲ့မကောင်းတာတွေမပြောနဲ့မကောင်းတာတွေလည်းမကြံနဲ့တကားလေးမှာပစ္စည်းဥစ္စာဘယ်လောက်ပဲချမ်းသာငါကဘုရားသာနာတော်မှာနေတဲ့ဘိက္ခုနီမတပါးပဲတကားလေးရဲ့တောက်မှလည်းနောက်ဆုတ်ပါတော့တကားလေးမှာပစ္စည်းဥစ္စာအများကြီးရှိတယ်အရွယ်လဲတူတယ်ကြည်ပြူတဲ့နဲ့လာပါရှင်မရဲ့ဒီမှာလေးတပည့်တော်ဟာချစ်သူမထားပဲနဲ့တကူဒီနေကြတာခဏိတိုင်ပါပဲဖရာတဲ့သူ့ကိုယ်သူလူပြိုလို့ကြင်ညာတာဘာလို့ကြင်ညာတာလဲလူပြိုလို့ကြင်ညာတာလူပြိုအိမ်တော်မပြုတ်ပါသေးဘူးအဲ့တော့ရှင်မဟာတပည့်တော်နဲ့ထိုက်တန်ဆုံးပဲအဲ့တော့ထေရီမယ်လေးကညင်းဟိုအမှုသမားကဇော့တင်းအဲ့ဒီလိုဖြစ်နေတယ်အနာဂံဆိုတော့လည်းပဲပြည့်တိုင်တကူအဘိညာဉ်ကလည်းမရသေးဘူးယဟနာဖြစ်မှရမှာဘာဖြစ်မှရမှာအနာဂံဆိုတော့တကူအဘိညာဉ်ကလည်းမရသေးတော့ဒါလောက်ပြောမရတဲ့ကောင်နေခဲ့ဟာဆိုပြီးတော့ကောင်းငင်ပြန်တက်သွားရင်လည်းဟုတ်သားယဟနာဆိုရင်နော်အခုတော့ယဟနာမဟုတ်သေးတော့အနာဂံဆိုတော့ကောင်းငင်လည်းမပြန်နိုင်သေးတော့ဘဝတော့ကြပြီဘယ်နဲ့လို့ကောင်းလည်းမသိဘူးမိမနဲ့ယောက်ျားတစ်ပန်းလုံးအောင်လဲအင်အားချင်းကလည်းမမျှသလားအဲ့ဒါဘုန်းကြီးစဉ်းစားတယ်ဒီနေရာတော်တော်တနာဖို့ကောင်းတဲ့ဒီထေရီမလေးကလမ်းလေကောင်မှလာပြီးတော့ဟိုကောင်စော်ကောင်းဘော်ကလှုပ်တော့မယ်ငါဒါဆိုဖဏတ်ချုပ်ပြီးပါကြီးနဲ့ငါလက်ရိုက်တယ်လို့ဟုတ်တယ်ဖိုင်ရင်နဲ့တကားတဲ့စိတ်ထဲမှာလေးရိုက်နေတာအချိန်မောင်းမနေလို့ဘုန်းကြီးတကားတဲ့ဖွင့်တယ်သူများတရားအားထုတ်ဖို့လာတဲ့ဥစ္စာကကုလကဏ္ဍလာလှုပ်နေနှောက်ရှက်တာအဲ့ဒါနဲ့ဘယ်လိုမှလည်းဟောလို့ပြောလို့မရဒီခန္ဓာကိုယ်ကြီးရဲ့အပြစ်တွေကိုပြောပြီးတော့ဒီခန္ဓာကိုယ်ကြီးဟာမတင်တယ်ဘူးငါနာပဲသူ့ဘာတင့်တယ်လို့ဘယ်လိုမဲ့တော့လဲပဲဒီခန္ဓာကိုယ်ကြီးကတင့်တယ်တဲ့ခန္ဓာကိုယ်ကြီးမဟုတ်ဘူးလို့အတုဝသဘောတရားကိုပြပြီးတော့ကိုင်းနောက်ဆုံးတရားလေးတစ်ပုဒ်တော့ဟောကြည့်အောင်ပါပဲလို့ရေကုံစင်ပူရိပုတိကောကာယောဗဟိတမန္တလေပနာအဋ္ဌိနာရုလောဟိတံတော်ကိဉ္တုံဣဋ္ဌသင်္သတေမာနဝအိုလုလင်ကာယောငါကိုသင်ကိုထိုများမြောက်ဤကိုကောင်းကြီးသည်ပုတိကောစီးတသွန်သောပျော်ကိုးပျော်မှအလွန်မတန်အပုပ်နှံတို့ဖြင့်တပြင်းမြညီဟောင်၍သာနေသည်ဖြစ်၍ရေကုံစွာတစေးစေသာဆင်ញင်ပြီးတော့ခင်မင်းစွာဖက်မလုပ်ချင်မှုဆက်စုပ်ယွန်ရှာဝယ်ကြီးပါသည်သောထောပျွန်ကြီးကိုပေါညီဟောက်စိမ့်ဆိုဤခန္ဓာကိုရည်သည်အဋ္ဌိနာရုလောဟိတံတော်ကိုယ်ရင်းမှာအမျိုးမျိုးအယိုးတွေကလည်းတငောငောကြောတွေကလည်းအနွယ်နွယ်ယွန်းဆက်ဖွယ်နီတွေးတဲ့အသွေးတွေကလည်းစွတ်ဆိုသူ့နဲ့ကိုအနေအားဖြင့်အထင်ရှားဆက်စုပ်ဝယ်ကြီးပါသည်ဗဟိတမန္တလေပနံအပြင်မအေပါနဲ့အသားတွေမွန်းပြီးတော့လိန်ကြံချဲလေကတင့်တဲ့လေးရောင်ဟန်ပန်ဆောင်၍ဖန်သေးထားသောခန္ဓာကိုယ်ကြီးပါသည်ဣဋ္ဌဧခန္ဓာကိုယ်ကြီး၌ကိန်းအထယ်မပြည့်ပဲချက်ကိုတို့ဝန်ချေကြောင်းခင်ကြောင်းတောင်းမှဆွဲလန်းတင်လွလင်သည်ရင်စသေးမစွန့်ရမခွာရဥပါဒံချေရမဖြင့်နှစ်တည်းဆွဲလန်းပြီးတော့နေပါသလဲဣတိဤသောအာဟာကောင်းစွာမသွေအသုဝတရားကိုဟောကြားတော်မူလိုက်ပါပေသတည်းဒီခန္ဓာကိုယ်ကြီးဟာတကယ်တမ်းကြတော့တကားလေးရဲ့တဲ့ဆက်စုပ်တရားယွန်းတရားကောင်းတဲ့ဘာမှနှစ်တရားမရှိဘူးမျက်စိနှာခေါင်းပေါက်နားပေါက်ပြွန်ကြီးကိုပြွန်ကစီးသွန်ကြတာတွေဟာ
တွေ့တာတရားခင်မတရားတစ်ခုမှမရှိဘဲနဲ့ဒီလောက်နန်းစောပုတ်လောင်နေတဲ့ခန္ဓာကိုယ်ရုပ်အကောင်ပုတ်ကြီးကိုနင်ဗာများငါခန္ဓာကိုယ်မှာလိုချင်တရားရှိလို့နင်ပြောနေတာလဲလို့ပြေးတိုင်းအတုပတရားဟောတယ်။ဘာတရားဟောလဲ။အဲ့ဒါဘုန်းကြီးတို့လေဒီဆိုတော့ဘုရားကြီးတို့ကဒီအတုပဘာဝနာအခမ်းမှာလင်္ကာလေးတွေနဲ့တိတ္တကလေးတွေနဲ့ဆုံးမထားတာရှိတယ်နားထောင်အောင်မလား။အဝိဇ္ဇာပိတ်ခါဆိုမိစ္ဆာမျိုးပြင်းပြင်းအိဋ္ဌာလို့ခင်မလျင်လွင့်စဲမီမလွဲအယုစုအပုတ်ကောင်းကိုအဟုတ်ရောင်ထင်မဖို့ဖန်တဲ့အတုပရုပ်တစ်စင်းငယ်မဟုတ်လေကိုထဲအပုတ်ရေဆိုတရွှဲခါမို့ယုံမစဲသူမှာတွေတိကြီးပြည်တလိပ်တွေကဒီမစိတ်လျံပြည့်ဒီသာတဲ့ဒီခန္ဓာကိုယ်ထဲမှာရှိနေတဲ့သွေးတွေပြည်တွေတလိပ်တွေကပိဋကတ်တွေတစ်ခုမှအကောင်းမရှိဘူးတဲ့အကောင်းရှိတယ်လို့ပြောလားမကောင်းဘူးလို့ပြောလားဒုက္ခလောက်ယွန်စရာကိုဒုက္ခလောက်ယွန်စရာကိုလွန်တနာမဆွဲလို့စက်ဝဲမှာတပေပေမောနေကြပလေတဏှာဖမ်းတဲ့အကံတွေမှာတဏှာဖမ်းတဲ့အကံတွေမှာပန်းမပြေခိုင်မောရှာကြလေတဏှာလိုက်တဲ့အမိုက်တွေမှာအဟိုက်မပြေပင်မန်းရှာကြလေကိုခန္ဓာကောင်းရုပ်ကဟောင်ပုတ်ပုတ်နာညီကိုခန္ဓာကောင်းရုပ်ကဟောင်ပုတ်ပုတ်နာညီကိုဓွာရပြောနေရီမှာယွန်စလိပါပဲဤကာယရုပ်အရှင်ကိုအဟုတ်ပင်မှတ်ကြမစဲသုတ်တန်နဲ့တစပြေမှာသုတ်တန်နဲ့တစပြေမှာသူသေးသွင်းမလွဲချွေးမြက်ရည်နှချွဲကပြန်မဆဲစီယိုအိုင်အနာနူအရွယ်ငယ်နဲ့တူတူပဲမှတ်ကြကိုဒီခန္ဓာကိုယ်ကြီးဟာအိုင်အနာပေါက်နေတဲ့လူလိုအနူကြီးလိုတဲ့အရည်တွေတရွဲရွဲနဲ့ထွက်တယ်တဲ့မြားတစုလူပေါ်မှာအဟုတ်လို့ထင်ဆွဲလို့စက်ဝဲတန္တရာနေမွန်ညာရှာကန္တဖက်ခေမာကိုကန္တဖက်ပြီးခေမာကိုရောက်နိုင်ပါပြီဘူးကွလေလို့လေဒီစတော်ကြီးရေးသွားတာဘယ်လိုရေးသွားတာလဲအဲ့ဒါပိဋကတ်တေဓာတ်လို့ခေါ်တယ်ဘာလို့ခေါ်လဲတေဓာတ်ဆိုတာတစ်ခေါက်တည်းဆိုလို့နားထောင်လို့မကောင်းဘူးတဲ့ထပ်ဆိုရတယ်တဲ့ဘာလို့ရတယ်လဲများတဲ့စုလူပေါ်မှာများတဲ့စုလူပေါ်မှာသူကနှစ်ခေါက်နှစ်ထပ်ဆိုရလို့တေဓာတ်လို့ခေါ်တာများတဲ့စုလူပေါ်မှာအဟုတ်လို့ထင်ဆွဲလို့စဝဲတန္တရာနေမောညာရှာစဝဲတန္တရာနေမောညာရှာကန္တဘက်ပြီးခေမာကိုရောက်နိုင်ပါပြီဘူးကွလေတဲ့ကိုင်ပေသားရဲ့အဲ့ဒါလေးလိုက်ဆိုကြည်သားမှာ32ဝဝဋ္ဌာသာအလားပဲမှာမရှိပါ32ဝဝဋ္ဌာသာအလားပဲမှာမရှိပါဒွါရကိုဆရာပုတ်ရပါဆွဲတာဒီခန္ဓာဒွါရကိုဆရာပုတ်ရပါဆွဲတာဒီခန္ဓာဥမဥသိနှလုံးအိတွင်လိန်ရှုတ်တာဒီခန္ဓာဥမဥသိနှလုံးအိတွင်လိန်ရှုတ်တာဒီခန္ဓာအစုံအသက်အစီကဲသွေးခဲတည်တာဤခန္ဓာအစုံအသက်အစီကဲသွေးခဲတည်တာဤခန္ဓာတထွေအုံနောက်မျက်ရည်ပေါက်တောက်လျှောက်ထွက်တာယွန်စရာတ
တထွေအောင်နောက်မြဲရီပေါတောက်လျှောက်ထွက်တာယွန်စရာနေညမစဲတရွှဲရွှဲထွက်လဲထွက်တာဒီခန္ဓာနေညမစဲတရွှဲရွှဲထွက်လဲထွက်တာဒီခန္ဓာသူဘဆိုတာမရှိပါမတင့်တယ်တာအတုပါသူဘဆိုတာမရှိပါမတင့်တယ်တာအတုပါအဲ့တော့ဘေဒတ်တေသူဘထေဘိက္ခုနီဘာကငါနာမဲ့သူဘလို့ဟောတော်လဲပဲသူဘမဟုတ်ဘူးတကလေးရဲ့အတုပါအတုပါငါခန္ဓာကိုယ်ထွားတာကိုယ်ဘောက်ကထွက်တာတွေကယွန်စရာတွေကြီးပဲတခုမှမရှိဘူးကောင်းတာတခုမှမရှိဘူးအဲ့တော့မင်းတကလေးဘာကောင်းတာရှိလို့ကံပြောသန်းဆိုတော့အမှုသမားကပြောတယ်ဘေဒတ်တေနိတ္တာနိတိမ်တိုက်ပလဲမြေရွယ်ပုံလုံးပြုံပြုံပြုတ်ပြုတ်မျက်လုံးတို့သည်ဒီမှာအရှင်မရဲ့တကူလုံးအကုန်လုံးလှဒါပေမဲ့လို့ရှင်မတကလေးရဲ့နှလုံးကိုတိမ်ကြုံယုံငယ်ပြီးတော့ဖမ်းစားနိုင်တာကအရှင်မရဲ့နိတ္တာနိတိမ်တိုက်ပလဲမြေရွယ်ပုံလုံးပြုံပြုံပြုတ်ပြုတ်မျက်လုံးတို့သည်တိတိန်တရာနိမင်းသူတုတ်ဆွေလှုပ်ရှားရ၍မေ့လျော်ပဲပြူစားလေသည်ကျက်တရေဆောင်ခုံရောင်တင့်တယ်လှပ၍နေကြလေကုန်၏ဒီမှာရှင်မရဲ့ခန္ဓာကိုအလှဆုံးပြောရင်မျက်လုံးနဲ့အလှဆုံးပါပါတယ်လေအဲဒီမျက်လုံးကြောင့်ဒုက္ခရောက်ပြီဒီမျက်လုံးကြောင့်ဘာရောက်ပြီလဲဩငါတကူလုံးအတုပဖုံနေတယ်လို့ပြောတာနင်ကအလှဆုံးမျက်လုံးလားဟုတ်တယ်ရှင်မရဲ့မျက်လုံးအဲ့တော့သူ့ဘာထေကြီးကစဉ်းစားတယ်ငါလူဘဝတုန်းကတော့တငယ်ချင်းမိတ်ဆွေတွေချင်းချင်းတွေ့ကြရင်မခင်တိန်နေမျက်လုံးလေးလှလိုက်တာနေမျက်လုံးလေးလှလိုက်တာတေးသွဲတဲ့ခုံးမျက်စာ3ရက်လာပုံတရံတောက်ကြကျပုံတရံလဝန်းကြီးလိုလိုနေဝန်းကြီးလိုလိုပလဲလုံးလိုလိုရွယ်လုံးလိုလိုသမင်မျက်လုံးလိုလိုနဲ့မိမချင်းတော်ကပြောနေတယ်ဆိုတော့ဟဲ့တကလေးတကူလုံးမှာအလှဆုံးတွေ့ပြီလားတွေ့ပြီဗါလေမျက်လုံးဒီမျက်လုံးပေါ့ဟုတ်တယ်ကဲတကူလုံးရဲ့အလှဆုံးဟာဒီမျက်လုံးဆိုရင်ဟောဒီမျက်လုံးဟာမျက်ဝမျက်ရှိတွေထွက်တယ်ငါဟောရကောင်းမလားမျက်ဝမျက်ရှိဟောလည်းပဲတင်တရားရမှာမဟုတ်တော့ဘူးအဲ့တော့ဒီလောက်တောင်မှချင်းမွနေတဲ့မျက်လုံးထုတ်ပေးလိုက်တာကောင်းတယ်ဆိုပြီးတော့ပေသတ်တွေအဲ့ဒီမှာဘယ်ဘက်မျက်လုံးကိုညာဘက်လက်နဲ့ခါတဲ့မျက်လုံးအိမ်တွေကိုလက်ညှိုးနဲ့လက်ကလက်နှစ်ခုစုံကုတ်ပြီးတော့ပေးတယ်မျက်လုံးကုတ်ထုတ်တာဘာကုတ်ထုတ်တာလဲတရားနဲ့ဆင်ခြင်ပြီးတော့ကြိုင်တလောက်တောင်လိုချင်တဲ့မျက်လုံးသူလိုချင်တာပေးလိုက်မှနားအေးမယ်သူလိုချင်တာပေးလိုက်မှနားအေးမယ်ဆိုပြီးတော့ဘယ်ဘက်မျက်လုံးကိုညာဘက်လက်နဲ့ကုတ်ပြီးတော့ထုံလဲထုတ်ပြီးတော့လက်ထဲမှာတကားတဲ့မျက်လုံးကြိုင်ပြီးတော့ကြိုင်မင်းလိုချင်တဲ့မျက်လုံးဟာဒီမှာချင်းမွန်းကဖွင့်နေတဲ့မျက်လုံးယူပေတော့လို့ငါသွားမဲ့လမ်းခရီးကိုမနှောက်ရှက်ပါနဲ့တော့မျက်လုံးထုတ်ပေးတာပါထုတ်ပေးတာခါအဲ့ဒီမှာဘေးတိုင်းမျက်လုံးကြီးလက်ထဲမှာကန်ပြီးတော့ပေးလဲပေးတော့အမှုသမားအနာမကတ်တော့ကတ်သေးလားနောက်ဆုတ်သွားမျက်လုံးကြီးကြည့်တော့မျက်နှာကြီးကမျက်လုံးခောက်ပဲကြီးနေဘယ်မှကြည့်မကောင်းတော့ဘလောက်လှတယ်ပြောဘလောက်ကြက်စီပြောဒါကြောင့်ဘုန်းကြီးတို့မြေသားပေါင်းတော်ကောင်းတို့မျက်နှာမှာလေအဓိကကမျက်လုံးမျက်နှာမှာအဓိကကပါလေအဲ့ဒါမျက်လုံးပြတ်သွားပြီဆိုရင်မျက်နှာကဘလောက်နှာခေါင်းလေးပဲဘလောက်ချုံနေမျက်ခုံးလေးပဲဘလောက်ကောင်းနေဘယ်လိုပဲနေမျက်လုံးပြတ်သွားပြီဆိုလို့ရှိရင်အဲ့ဒါကြည့်လို့မကောင်းတော့ဘူးကောင်းသေးလားအခုကပြက်တာတွေမဟုတ်ဘူးမျက်လုံးကိုဇုံတခါလဲဇုံမဟုတ်ဘူးတစ်ဖက်ပေးလိုက်တာဘယ်ဘက်မျက်လုံးဖောက်ပေးလိုက်တာလောက်တောင်ချင်းမွနေတဲ့မျက်လုံးကဲယူသွားပြီတော့ဟဲ့ငါလန်ကြီးနှောက်ရှက်နေတာများအေးမယ်ဆိုပြီးတော့ပေးလိုက်တဲ့အခါကျတော့မှပေးတတ်တယ်ဟာမျက်လုံးကိုကုတ်ထုတ်ပြီးတော့အမှုသမားလက်ထဲကိုထည့်ပေးလိုက်ရောအမှုသမားလန့်သွားတယ်တဲ့အမှုသမားဘာဖြစ်သွားလဲလန့်သွားတယ်တဲ့လှပါတယ်ဆိုရယ်မျက်နာကလည်းပဲပေးတတ်တယ်လှသေးလား
မလာတော့ဘူးမျက်လုံးဟောက်ပတ်ကြီးနဲ့မျက်နှာကြီးကဘလို့ကြီးကိုဖြစ်သွားမှမသိတော့ဘူးဒါကြောင့်ဥပ္ပါဒေတဝါသသကုံသသေစုဓာတိသာလောဟိတံဒုရတာကာမကရတသုဘာထေယအကံပိနိသာသုဘာထေယထိုသုဘာထေယဘိက္ခုနိမတိအကံပိနိမကြောက်မရော့မတော်မဆုံမလုံမရှားရဲအားစွမ်းအားလွန်ထက်သန်ဖြစ်၍သသကုံမိမိရဲ့မျက်လုံးတစ်ဖက်ကိုဥပ္ပါဒေတဝါမကြောက်ကြမပူပင်ယွငင်ဖောက်ထုတ်တော်မူပြီး၍ကာမကိရတကာမဂုဏ်တိုက်အာယုံလိုက်၍ဇယိုက်လှူရှားတတ်မဲ့မောခြင်းများနေတဲ့ဒုဒ္ဒသာအလိုလိုက်အောင်သွေးဆောင်မျိုးချိုသေတောက်ကျူးတဲ့လူလင်ပြိုအားသိဆုံးလလလောလောဖြစ်သောသာလောဟိတံသွေးတန်ရဲရဲနဲ့တကဝပဲလျင်အရာတိရော့သင်နှစ်သက်တဲ့မျက်လုံးအလိုရှိသည်များသုံးပေတော့ဟောအဆုံးတိုင်ပေကံတော်မူလိုက်ရှာလေသတည်းမျက်လုံးလဲပေါက်ပေးလိုက်တော့ပရိသတ်တွေဟာရှစ်စရာကောင်းတယ်မျက်နှာမှာသွေးကြောင်နေရှင်းပြီးတော့ထိတ်လန့်ဝဲကောင်းတော့ကြည့်လဲကြည့်တော့အမှုသမားကလန့်ပြန်ပြီးတော့အမှုပြေနောက်ဆုံးဖြစ်မှဖြစ်ရလေငါဒီလိုလုံးမယ်မထင်ဘူးအာဃတတ္တိပဲအဲ့ဒါဘုန်းကြီးတို့ပြည်သားပေါင်းသူတော်ကောင်းတို့အထူးသဖြင့်ဒကမာကြီးတွေဒကမာလေးတွေဘုန်းကြီးမှာပြရသေးအမှုသမားတဲ့လမ်းနဲ့တွေ့ရင်သူ့ဘာထေရီတို့လောက်ကြလောက်ရဲလားဝေသေးဘုန်းကြီးတို့ကငါဖဏကောက်ပြီးပါချလိုက်အောင်လားပေါ့နော်ခဲလုံးဖြစ်ဖြစ်ရှာမှာပဲရှာမလားမရှာဘူးလားသူ့ဘာထေရီခဲရှာလားဖဏချော့သလားလုံကြီးတူတူပြင်ဝဲသလားတို့ပြေတာလုံကြီးတူတူဝဲပြေးတယ်ဖဏမဟန်ရင်ပြေးမှာပဲမဟန်ရင်ဘာလုပ်မှာလဲအခုယဟန္တာမကြီးထုံနှလုံးမူလို့ရှိရင်ပြေးတာပြေးမှာလားမျက်လုံးဖောက်မှာလားဖောက်ရဲလားဘယ်ဖောက်ရဲလိမ့်မလဲသိတဲ့တို့ကခန္ဓာချက်နေတာဟုတ်တို့ကခန္ဓာဘာဖြစ်တာကိုကခန္ဓာမုန်းနေပြီခန္ဓာဘာဖြစ်နေပြီလေအဲ့ဒါပဲပြောရင်သားကမဖောက်နိုင်ဘူးမပေးနိုင်ဘူးဟိုမှာပေးတဲ့ကိုင်းရော့ယူဆိုတော့ဖြစ်မှဖြစ်ရလေငါအတွက်ကြောင့်မျက်လုံးတစ်ဖက်ပြရပြီခုနကလှမ်းနေတဲ့မျက်နှာမျက်လုံးတစ်ဖက်မရှိတော့ကြောက်เสียကြီးပါလားရုပ်အရှင်းပြက်လို့နဲ့တဲ့ဝဲမရှိတော့ပါလားလို့တွေးပြီးတော့ကြောက်အားလာအားနဲ့ပေးတဲ့တွေအဲ့ဒီမှာကမ္မန္တနာဥသုံးချိန်ကုန်းချတယ်တဲ့အမှုသမားဥပဒေချိန်ကုန်းချဥသုံးချိန်ကုန်းချတောင်းမှပြီးတော့ဖနှောက်နဲ့တင်ပါတသားရကြအောင်ပြေးတော့အမှုသမားယံကရှင်းသွားပြီဘသူယံကရှင်းသွားလဲအမှုသမားယံကရှင်းသွားပြီအဲ့တော့ငါဘာဆက်လုပ်ရင်ကောင်းမလဲဒီဝကတည်းကဥယျာဉ်တွင်သွားရင်ကောင်းမလားသို့မဟုတ်ကျန်တဲ့မျိုးလုံးတစ်ဖက်ပဲရှိတော့လေအဲ့တော့မြတ်စွာဘုရားရောက်သေးတာဘုရားလည်းမဟုတ်ပါသေးဘူးအဲ့တော့မြတ်စွာဘုရားသွားဖူးတာကောင်းမှထင်ပါတယ်ဒီဘက်ကမျိုးလုံးမျက်ကြောတွေပြန်ပြီးတော့ဒီဘက်ကူးလာဒီဘက်မျက်လုံးကွယ်သွားဘုရားကမဟုတ်လိုက်ရဖြစ်အောင်ပဲအဲ့တော့ကျန်တဲ့မျက်လုံးတစ်ဖက်နဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကိုသွားပြီးတော့ဖူးရရင်ကောင်းမယ်လို့သူ့ဘာထေရီဆုံးဖြတ်ချက်ချပြီးတော့ဘေသတရေဇီဝကတရေဥယျာဉ်တုံးကိုမဝင်တော့ဘဲနဲ့ဝေလူဝန်ကျောင်းတော်ကိုသွားတယ်ဘယ်ကိုသွားလဲဝေလူဝန်ကျောင်းတော်ကိုသွားတော့ဝေလူဝန်ကျောင်းတော်ရောက်တဲ့အခါကျတော့မှအဲ့ဒါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကိုဖူးတွေ့ရတော့ဘုရားရှင်ကိုယ်တော်မြတ်ကသူ့လာမှသိလို့ဘုရားစောင့်နေတဲ့သူ့လာမှသိလို့ဘာလို့လဲမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကဗုဒ္ဓသနပလင်ထဲမှာနီလာပိတာလောဟိတာဩဒတာမင်းစိတ်တရလို့ခေါ်တဲ့ရောင်ကြီးတော်6စုတဲ့ရောင်ကြီးတော်ဘယ်နှစုရောင်ကြီးတော်6စုမျိုးကွန်တော်မူပြီးတော့ဘုန်းကြီးတို့ပြေသာပေါင်းတော်ကောင်းတို့အခုတို့အိမ်မှာရိုးရိုးဘုရားခန်းတော်ကရောင်ကြီးတော်မိဝိုင်းလေးတွေဆင်နာရင်ဘုရားခန်းကြီးကကြက်သေးရမရှိဘူးလားသံဃေမြခုံးမြလုံးမြတောင်မုံစိတ်တော်များသာအယောင်စိတ်စိမ်မဖိန်ညောမောင်းထိန်နေလျံတိမ်မအာကာပေါင်းသွားတော့လိတာဆွဲတော်40အုံနှလုံးမွေဖြူဖွေးအနွယ်မြဲပြူတော်များရိုးရာသွဲဩရာဒဖြူစွာလွန်စင်ကျဲသဘဲကျဲယုံစွန်ကုန်ပါမဝဲပြူပစိုးဖြန့်ဖို့ပြတံ
ပလက်ရှင်းလို့ရွဲနေဖမ်းမှအချိန်ဟာစိန်လျာပုံတန်တန်စိန်တောင်ကိုနေတော်နဲ့ဒီလိုအယောင်နေလက်နေသလိုမြတ်စွာဘုရားရှင်ကိုရောမြတ်ခန္ဓာကိုယ်ရဲ့ကနေသောရောင်ကြီးတော်ဖြူသောရောင်ကြီးတော်မောင်းသောရောင်ကြီးတော်ရွှေသောရောင်ကြီးတော်ရောင်ကြီးတော်၆စုမြို့ကွန်းတော်မူပြီးတော့ခန္ဓာကိုယ်ကြီးတိုင်ထဲမှာသတင်းသုံးနေတာကိုသူ့ဘာထေရင်ပိဋကတည်းမျက်လုံးတစ်ဖက်အုပ်လို့တစ်ဖက်ကဘုရားရှင်ကိုရောမြတ်ကိုမျက်လုံးတစ်ဖက်နဲ့ဖူးလဲဖူးမြင်လိုက်ရရောခန္ဓာကိုယ်မှာပီတိတဲ့ပီတိဆိုတာဝမ်းသာတာပီတိဆိုတာဗါတဲ့လေပီတိဆိုတာဝမ်းသာတဲ့ပီတိစိတ်တွေကျင်ညိုတဲ့သလားတရားတွေတဲ့တဘွားဘွားဖြစ်ပေါ်လာပြီးတော့အဲ့ဒီပီတိတွေဖြစ်လာတော့ပီတိပတ္တတိတဲ့စိတ်တွေပါကြည်လင်လာဘာတွေကြည်လင်လာလဲစိတ်တွေပါကြည်လင်လာတယ်ဝမ်းသာတာကနေပြီးတော့စိတ်တွေပါကြည်လင်လာပြီးတော့အဲ့ဒီကြည်လင်တဲ့စိတ်ကရုပ်ဓာတ်တွေပါပြန်ပြီးတော့ကြည်လင်စေတဲ့အတွက်ကြောင့်မို့လို့မြတ်စွာဘုရားရှင်ကိုရောမြတ်ကိုဖူးတွေ့ရတဲ့ပီတိတရားသရံတရားစိတ်ကြည်လင်မှုတရားမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့တကောတော်အနန္တဘုံတော်အနန္တကံတော်အနန္တအဲ့ဒီအကြောင်းတစ်ခုထောက်ပံ့ပြီးတော့ပျက်စီးသွားတဲ့မျက်လုံးတစ်ဖက်ဟာဘုရားရှင်ကိုရောမြတ်ကိုခိုးမြင်လို့ပြီးတဲ့အဆုံးမှာပဲဘွားကနေပြန်ပြီးတော့ပေါ်လာတယ်တဲ့မျက်စိပြန်ကောင်းသွားတာဘာကောင်းသွားတာမျက်စိပြန်ကောင်းသွားတာဘေသတေအဲ့ဒီတော့မှမြတ်စွာဘုရားထံတော်မှာကောင်းသွားတဲ့မျက်စိလေးပေါ်ပြီးတော့သူ့ဘာထေကြီးကသူ့မျက်လုံးလေးသူပုတ်ကြည့်ပြီးတော့ဩမျက်စိပြန်ကောင်းသွားပါလားလို့သူ့မျက်စိသူပြန်ကင်ကြည့်နေတဲ့အချိန်မှာဘုရားရှင်ကိုရောမြတ်ကရှင်သမီးသူ့ဘာထေကြီးငါသမီးဘလို့ဖြစ်ခဲ့တယ်လဲပြောဆိုတော့ခုနတော့အကြောင်းအရာအကုန်လုံးဘုရားလျှောက်ပြဘုရားကြောက်ကြတော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကသင်ရရှိထားတဲ့ခန္ဓာကိုယ်ကြီးကတရားခံရှာလိုက်တော့သမီးရဲ့အမှုသမားလည်းပဲတရားခံမဟုတ်ဘူးဘာဖြစ်လို့တော့ဆိုတော့ခန္ဓာ၅ပါးကတရားခံပဲတဲ့ခန္ဓာ၅ပါးဟာဘာလဲငါသမီးခန္ဓာကငါသမီးကိုဒုက္ခပေးနေတာရန်သူတွေကိုမလာလောင်သွေးဆောင်ဖိတ်ပြီးတော့နေတဲ့ခန္ဓာကိုယ်ကြီးဟာလေးလေးလန်းလန်းနဲ့ဖေးရန်တွေကိုသာမျောပြီးတော့နေတယ်အဲ့တော့လူမရှိတဲ့လမ်းကြီးမှာအမှုတစ်ပါးနဲ့တွေ့ပြီးငါသမီးအခက်ကြုံရတာတခြားကြောင့်မဟုတ်ဘူးငါသမီးခန္ဓာလို့ခေါ်တယ်ဒီခန္ဓာကိုဖားမသူတော်ကရန်သူတော်ကြီးကိုဖိတ်ခေါ်တာမျက်လုံးဖောက်ပြီးတော့ဒုက္ခရောက်ရတာကလည်းတခြားကြောင့်မဟုတ်ဘူးလှနေတဲ့ငါသမီးရဲ့မျက်လုံးကြောင့်ပဲဖြစ်တယ်ဓမ္မသမီးဒီမျက်လုံးကောင်းတာလေးကိုငါသမီးပြန်ကြည့်လိုက်စမ်းမျက်လုံးတစ်ခုကိုလေသေချာနားထောင်တော့မျက်လုံးတစ်ခုကိုခန္ဓာနဲ့ဝေပါရင်တရားဉာဏ်ဖွင့်ပြီးတော့ငါသမီးကြည့်လားမျက်လုံးဟာမသိတာဘူးမသိတာယုတ်မသိတာပါတယ်လေမျက်လုံးဟာသူ့ကိုယ်သူမျက်လုံးလို့သိတာမျက်လုံးဟာယုတ်မျက်လုံးဟာပါတယ်လေသိတာကစိတ်သိတာကပါတယ်လေအဲ့ဒါဘယ်သူလဲဒါဘယ်သူဘဝမျက်လုံးဖွင့်ကြည့်လိုက်သိတယ်ဆိုတာစိတ်အဲ့ဒီစိတ်ကိုစက္ခုဝိညာဉ်စိတ်လို့ခေါ်တယ်ဘာစိတ်လို့ခေါ်တယ်လဲစက္ခုဝိညာဉ်စိတ်လို့ခေါ်တယ်သမီးမျက်လုံးဟာရူပခန္ဓာလို့မှအပြင်မှာမြင်နေရတဲ့ယောက်ျားမိန်းမအဖြူအနီအဝါအရှင်းမျိုးစုံရူပါယုံအရှင်းမျိုးစုံကလည်းယုံမြင်ရတဲ့အရှင်းမျိုးစုံကလည်းဗါတယ်လေအရှင်းမျိုးစုံရူပါယုံစက္ခုပတာတယုံပေါင်းစုံလိုက်တဲ့အခါကျတော့စက္ခုဝိညာဉ်လို့ခေါ်တယ်မြင်သိစိတ်ပေါ်တယ်စက္ခုဝိညာဉ်လို့ခေါ်တယ်ဗာစိတ်ပေါ်အဲ့ဒီမြင်သိစိတ်ဟာဝိညာဉ်နဲ့ခန္ဓာဖြစ်တယ်ဒီအခြင်းဟာကောင်းတယ်ဒီအခြင်းဟာမကောင်းဘူးလို့ခံစားတာကဝေဒနာခန္ဓာခံစားတာကပါတယ်လေဒါဖြူပဲအနီးပဲအဝါပဲလို့မှတ်သားတာကသင်ရဲ့ခန္ဓာမှတ်သားတာကဘာခန္ဓာဒါဘယ်သူလဲဒါဘာရောင်လဲလို့မြင်ရအောင်ကြောင်းကြဆိုင်မှုလေးကသင်္ခါရခန္ဓာတဲ့ကြောင်းကြဆိုင်မှုလေးကဘာလဲလေအေးအဲ့ဒါကြောင့်တတ္တဝါတွေကဒီလိုခန္ဓာ၅ပါးမျက်လုံးမှာကြည့်လိုက်သမီးမျက်လုံးမှာခန္ဓာ၅ပါးရှိတယ်နားမှာလည်းဒီတိုင်းပဲခန္ဓာ၅ပါးရှိတယ်လို့ဘုရားရှင်ကိုရောမြတ်ကခန္ဓာ၅ပါးဟောဗာတရားဟောလဲအေးအဲ့ဒီခန္ဓာ၅ပါးကိုခန္ဓာ၅ပါးလို့မမြင်ပဲနဲ့သူမြင်တယ်ငါမြင်တယ်ယောက်ျားမြင်တယ်မိန်းမမြင်တယ်လို့အဲ့ဒီလိုအထင်တွေမှအမြင်တွေမှအယူတွေမှပြီးတော့ဒီသံဃာတွေကမထွက်နိုင်ကြတာပဲငါသမီးမျက်လုံးနဲ့ဆိုင်တဲ့ခန္ဓာ၅ပါးဟာ
မမြဲဘူးမမြဲတာအနိစ္စမမြဲတာဘာလဲလဲဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကအဲ့ဒီမှာရူပံအနိစ္စံနေဆံဝါတိမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကမေးပြီးရှင်သမီးအခုငါပြောနေတယ်မေခန္ဓာ၅ပါးဟာမြဲသလားမမြဲဘူးလားလို့မေးတော့အနိစ္စံဗန္တိတဲ့မမြဲပါဘုရားဘယ်လိုဖြေလဲနေဆံဝါအနိစ္စံဝါတိဘုရားကမြဲသလားမမြဲဘူးလားဆိုတော့သူ့ဘာထေကြီးကဖြေတယ်ရှင်းနိုင်မှာပေါ့အနာဂံပုဂ္ဂိုလ်ကြီးဘာပုဂ္ဂိုလ်ကြီးလဲအနိစ္စံဗန္တိဟုတ်ပြီအဲ့ဒီဟောဒီခန္ဓာ၅ပါးဟာဒုက္ခဝါဒုက္ခဝါတိစေသမီးခန္ဓာ၅ပါးဟာဒုက္ခလားဒုက္ခလားလို့မေးတော့ဒုက္ခံဗန္တိတဲ့မမြဲတဲ့သဘောတရားမှာချမ်းသာဆိုတာဘယ်ရှိမှာလဲဗျာဒုက္ခပါဗျာဒုက္ခပါဗျာကဲအဲ့ဒီချမ်းလည်းမချမ်းသာမြဲလည်းမမြဲတဲ့ဒီတရား၅မျိုးဟာငါကိုငါပိုင်နေငါအစိုးရတယ်လို့စေသမီးမှတ်မလားလို့မမှတ်ပါဗျာအတ္တဝါအနတ္တဝါတိဘုရားရှင်ကိုယ်တော်မြတ်ကဒီခန္ဓာကိုယ်ကြီးကိုအတ္တငါပိုင်နေငါအစိုးရတယ်လို့မှတ်မလားလို့ဘုရားရှင်ကိုယ်တော်မြတ်ကမေးတော့အနတ္တံဗန္တိတဲ့အစိုးမရပါမြတ်စွာဘုရားလက္ခဏာ၃ပါးလက္ခဏာဘယ်နှပါးလဲမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကအဲ့ဒီမှာလက္ခဏာရင်၃ပါးတင်ပြီးတော့သူ့ဘာထေကြီးကိုမေးသူ့ဘာထေကြီးကမေးတိုင်းဖြေအဲ့ဒီအမေးဖြေလဲဆုံးတော့ဘေသတေသာထောသူ့ဘာဆိုတဲ့ထေကြီးမှသည်အရဟတံကိလေသာအသောခွာလျောကုန်ခန်းတဲ့ယဟန္တာဖြစ်သောပါပုနိကောင်းစွာမသွေရတော်မူရောက်တော်မူခဲ့ပါပေသတည်းခန္ဓာဘေးရန်ကြီးကိုတွန်းလှန်ပြီးတော့အောင်တော်မူသွားတာသူ့ဘာထေကြီးတဲ့ခန္ဓာကိုယ်ဉာဏ်တအလင်းရောင်ကိုထိန်ထိန်ပြောင်းဘုရားရှင်ကိုယ်တော်မြတ်ကြီးကဖွင့်တော်မူပြီးတော့ဘုရားဖွင့်ပေးတဲ့မျက်လုံးမန္တစက္ခုပဂတိမျက်လုံးလည်းလင်းတယ်ညာနာစက္ခုညာအလင်းရောင်လည်းပဲရပြီးတော့ယဟနာဖြစ်သွားတာဘာဖြစ်သွားတာလဲယဟနာဖြစ်သွားတာတဲ့ပိဿတေအဲ့ဒီတော့ဒီခန္ဓာကိုယ်ကြီးကယံသူပဲတဲ့ခန္ဓာကိုယ်ပါတဲ့လေဒါကြောင့်ယံသူတော့ခန္ဓာကိုယ်ကြီးကိုကျွေးမွေးစောက်ရှောက်ထားတာကျေးဇူးမများဘူးများသလားမရင်သေးလို့မအိုးပါလို့မနာပါကြောင်းစုပန်တောင်းလဲတောင်းတိုင်းမရတတိုင်းမမြင်ထင်တိုင်းမပေါင်းအလျောက်ပါသာအာနာဘယင်ဒီခန္ဓာကိုယ်ကြီးအိုလာတာမအိုပါသေးနဲ့လို့ပန်းတပြေညောင်ရင်လောင်းပြီးတော့ဆူတောင်းနေရသလားဒါကြောင့်မရင်သေးလို့မအိုးပါလို့မနာပါကြောင်းစုပန်တောင်းလဲတောင်းတိုင်းမရတာတိုင်းမမြင်ထင်တိုင်းမပေါက်အလျောက်ပါသာအာနာဘယင်ကြောင်းလင်းအင်းတို့တဲ့ဇာတိသရဗျာတိမရဏလို့ဆိုတဲ့မွေတွေကလည်းမျိုးပြီးနောက်ဆုံးမရဏမွေကြီးမျိုးရင်ဘုန်းကြီးတို့ပြည်သားဘုံတော်ကောင်းတို့သေဝဲဝင်ရတော့မယ်ဘာဝင်ရတော့လဲဒါကြောင့်ကိုယ့်ကိုအမြဲတမ်းဓာမိုးပြီးတော့နှိမ့်ဆက်နေတဲ့ဒီခန္ဓာကိုယ်ကြီးကိုပြုတ်ပြင်းနေုံရွရနေုံသမင်ကျွေးနေုံအဝတ်ဆင်းနေုံစိတ်နေရွှေတွေငွေတွေဆင်းနေုံနဲ့ကျင့်မနေတော့ဘဲနဲ့ခန္ဓာကိုပိဿတေတရားနဲ့ဆင်ဖို့လို့ဘာနဲ့ဆင်ဖို့လို့လဲခန္ဓာလှအောင်ခန္ဓာကြက်တည်ရှိအောင်တရားနဲ့ဆင်ဒီခန္ဓာဖေယံကြီးကိုတွန်းလှန်သွားတဲ့သူ့ဘာထေကြီးဘိက္ခုနီမှာတရားကိုနာကြားပြီးတော့ငါတို့လည်းပဲဒီခန္ဓာကိုယ်ကြီးကိုတရားနဲ့ဆင်မယ်အလှဆင်မယ်တရားကြက်တည်ပြည့်ဝအောင်နေမယ်ဆိုပြီးတော့တရားအလုံးအထုံနိုင်ကြပါစေတရားလုံးတင်အထုပ်ပြီးတော့ခန္ဓာဖေယံတွန်းလှန်လို့နောက်ဆုံးအရဟတဖို့ပေါက်ယဟနာယောက်ျားယဟနာမိန်းမတွေဖြစ်ပြီးတော့နိဗ္ဗာန်ကိုဝင်စားနိုင်ကြပါစေဆိုတဲ့ရည်ပဲကျဲဖြင့်ခဏဟောကြားတော်မူအပ်တဲ့ခန္ဓာဘေးယံတို့တွန်းလှန်လို့အမိပေးထားတဲ့ဓမ္မကထာဒေသနာတော်ကိုကိုင်းပေသတ္တေဓမ္မကဗျာလေးဆို၍တရားဝင်သိလိုက်ကြကုန်လိုက်ဆိုပါဗုဒ္ဓရှင်တော်လက်ထက်တုန်းကသူပါဆိုတဲ့ထေရီမဲ့မျက်လုံးလှတာသူထင်ရှားလို့သမင်များလို့ထင်ကြတယ်
သူလာရာဒုက္ခပွားဖို့တရုပ်ပြထားလို့ဟောခဲ့တယ်ခန္ဓာဆိုတာယံသူများကိုလာယူသွားဖို့ဖိတ်ခေါ်တယ်ယံသူလာကအိုနာပြသေယအမှန်တကယ်ခန္ဓာအရင်ပြုတရားရှုရောက်မှုနိဗ္ဗာန်နဲ့အဲ့ဒါကြောင့်ခန္ဓာယံများတွန်းလှန်ထားနေသွားကြပါကွယ်ဗုဒ္ဓရှင်တော်လက်ထက်တုန်းကသူ့ဘာဆိုတဲ့ထေရီမယ်မျက်လုံးလာတာသူထင်ရှားလို့သမင်များလို့ထင်ကြတယ်သူလာတာဒုက္ခပွားဖို့တရုပ်ပြထားလို့ဟောခဲ့တယ်ခန္ဓာဆိုတာယံသူများကိုလာယူသွားဖို့ဖိတ်ခေါ်တယ်ယံသူလာကအိုနာပြသေယအမှန်တကယ်ခန္ဓာအရင်ပြုတရားရှုရောက်မှုနိဗ္ဗာန်နဲ့အဲ့ဒါကြောင့်ခန္ဓာယံများတွန်းလှန်ထားနေသွားကြပါကွယ်ဒေတိတော်မေအယံဓမ္မောဗုဒ္ဓေနာခိစ္ဆာဘာတိတော်တေနသဗေဒုက္ခယံတုဇနာဣဋ္ဌသမင်ဟိနောဗုဒ္ဓေနအရဟံတသုတယံဘုဂိုင်တုနိုင်မမြင်ဂေါရမဘုရားရှင်သည်အာဟိစ္ဆဘာတိတော်ထံကတိုင်းပယပြပြသာသာထိကရွတ်ဆိုရင်ဟောကြားအပ်သောအယံဓမ္မောသူဘာထေယီအပါဒံလို့ခေါ်ဆိုအပ်တဲ့ခန္ဓာဘေးရန်တို့တွန်းလှန်လို့အမိပေးထားတဲ့ဓမ္မကထာဒေသနာတော်များကိုမေမယံငါတိတေတိတော်တို့တကာဒကမတွေတိတေမစေကျင့်ကြံနိုင်ရပါစေဤအနေဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေပြီတေနထို့သောရှိဖို့ဓမ္မဒါနဓမ္မသဝနာဘာဝနာမယပုံညကရိယာကုသိုလ်ထူးကြောင့်တပ္ပိကျွင်မဲ့ဥတုံလုံးစုံကုန်သောဇဏတရားနာရောက်လာပေါင်းများစွာတို့သည်ဣဋ္ဌသမင်ကြီးတော်မိမိတို့အတိအလိုရှိအပ်တောင်းတအပ်သောဣဋ္ဌမင်္ဂလာကျက်သိဖြာဖြာတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယံတုယနေ့ကသာနိဗ္ဗာန်ရောက်ကြသည့်ဘဝတိုင်အောင်စိတ်ရွှင်လန်း၍ကြံကြံမာမာချမ်းချမ်းသာသာရှိတော်မူနိုင်ကြပါစေကုန်သတည်း